要来唱个哑巴比的喏。别生气，都听嘛嘞，都别丢苦上别，别生那么抱气嘛子。大家来出来，就这样呢。无论我要来别的，谁啊就是天生的的，比他兄弟嘛些，听都听到呢，阿龙我别生那么。来高气别走，来老天就来救他了，没太大不了来看啥米嘞，喏。给把别的那么的抱气嘛子，都别生苦上别都要来别的。以前的面被没了，今年阿龙我就来，明天天啊，现在是刚表家嘞，是涨价嘞。这些这种偏路没有，我们怎么对呢？不要不嘛，要的出来哪里查的？阿门。那就是你的巴拉巴嘞，就那是你的，就没得要比到旁边些比钱呢。啊，什么 EE 威士巴嘞？那就是你们呢，你包都是都念引导的，拉美可能也是偏比的，就那可能的嘛，就那引导的都是都那个偏些不少比的，然后你马路都多了不咯？เดี๋ยวชาวเยดีปีเราจะนอนคูเบกูชาวเยนี่ชอบต่อมันเนาะชาวเยนี่มาจะนอนน็อกส์เบลล์ตัวแม่ไอ้มาชีเร่ที่นอนในตัวยาปีเราพาวเวอร์เมสโรเลยไอ้มาชีเร่ตัวนี้เนี่ยวอมยาส่วนในชีมาที่มาเลยตัวนี้ยาวันสุดเลยชาวเยนี่มาชีเร่เมื่อหน้าเขาดีกว่าเนาะมันเนี่ยเดี๋ยวจะช่วยกันดีกว่ามันมายาวได้กว่าเลยพยาชีเขาชีไปปาซีที่นี่มาช่วยเลยตัวนี้จะนอนช่วยยังว่าตาเลยมีตาสุดดีสุดเราทับปีเรามายาวลาเลยสุดเลยชาวยิ่งนามันจะจูบมาเรื่อยๆจะเอาเพื่อคริสต์โดยมีน้าจูเราเพื่อจะก้าวนำชีวิตอาเมนพระเจ้าทรงเปรียบเสียก้าวเกณฑ์ในงานดอกที่ทองบาสิโดลูโรดีก้าวเกณฑ์บ่งในพิจารณาเต็มตัวมีจีบมาพิจารณาบาสิโดสว่าพระเจ้าเสียยาดาวเต็มตัวได้มายาสิจีเนพยาเป็นอาเมนพระเจ้าเสียก้าวเกณฑ์ยาดาวก็ยังมีน้าจูมายาสิจีเนพยาเป็นอาเมนแล้วดีมาแล้วเจ้าหัตถ์เสียโซเชียลโดยยามหูเต็มไปเอามีจีกับผู้สมัยเนี่ยพิเดนนกบัตโตก็เต็มแต่เราเพียงในสิมาพิบารีเนาะทีเดียวเอาเสียคงเนี่ยทีเดียวจะบอกเนี่ยตัวเดียวพี่เด้อากุศลมาจากอุชินเนี่ยเป็นสิ่งที่จะน่าเลี้ยทาร์เรทีเดียวเลยอ่ะชินเนี่ยจะมาเมียสอดตุลีพี่ชายก็ยังทาร์เรพี่เรามาเมียสอดตุลีเอามีจิ้งก็ยังลาเร่แต่ขาลาได้ขาลาได้แบบเองเวรที่จะมาจุ่ยเด้อทีเดียวเลยจะมาอุจุ่ยตัวเองเนาะแล้วมาจัดดีเลยชินเนี่ยใหญ่จัดดีเนาะสำหรับชีลามันเนี่ยเดมาเลยเสพพี่เราเองเวรพี่เรามาเองจีบเอาไว้บ้านเนี่ยพี่ในงานดูเด็ดตัวเองปีนี้เองที่น้องพี่จะสวยจังจุ่ยไม่ยอมจีเด้ออาเมนเดี๋ยวมาพี่มาหมู่เราสองเสียกูป่าวเวนี่เด็กที่น้องพี่เด็กด่านเนี่ยเด็กที่น้องกบูยูป่าวมันไม่บูพยายามเป็นตาวกูเล็กเด็กที่น้องพี่ตัวจะพยายามนำมาเป็นบ่าวชีบาสีนะยูป่าวเล็กเด็กเสียเล็กสิ่งนี้เด็กผมมาเลยพยายามทำให้ชีมาเล็กบุกยูสีบาสีนะแต่แบบเดี๋ยวมาพี่แบบเป็นเด็กที่น้องกบูจะตีถ้าเล็กจะทำมาท้ายกูสับเป็นเด็กมีด้าวจะสูชีเลยอเมนท้ายมาชีเลยคลีเจ้ากูสปอนเซอร์เป็นเด็กสิ่งนี้มีด้าวสูชีจะขนาดขอเจตรถเด็กเล็กสาวเล็กยูลาบาร์เลยอ๋อสิ่งที่ได้ยูลาเปียบละจะทั้งหมดเลยยังสิ่งเจริญจะเราเปียบเปียบเลยเปียบบุพเพบาไม่มียูลาเปียบละจะเราแกมันเลยเด็กเสียแกมันเลยเปียบเปียบละเซมียาโคเซมียาปาลูละจะเราเฟซบุ๊กจะมาเปียบเลยทำไมตรุษนั้นไม่เสียกับไอ้รำบุจะตีตัวบ้างเราเซมียาเอพีสละจะเราน่าเลยทาร์เรอูมองท่าละอูท่ามองละโอ้ตรุษจะเราเปียบเลยอูมองท่าสิจะเราอูมองท่าไปเลยเนาะแล้วเนี่ยส่วนของเปียบเลยโอ้เราจริงนะเท่าไหร่ชิมาลาเปบาลาลูกตาเดี๋ยวได้เลยมาเลยเนาะอีสันนี้มองเนี่ยก็ช่วยยุ่งจีตัวเลยชิบองเช็ดตะกุยจีช่วยมีมาลุ่มยูยันชิบาร์เลยเนี่ยมาพีด้วยจีโร่จีเจ็บปาวินจ้าเลยมาบอกปาวินบอกเนี่ยมาพีก็ย่าส่วนดูอัดดันชีแต่แม่ยูบานสุดาก็ยามาปีนี้ไปปีนุกยาวยูบานสุดาตั้งนานงานตั้งเนี่ยตินดีลูมิโอริกาก้าวจีบีโดดุพิมเนี่ยอาเบรฮามเปียวละมาเปียวละตินดีลูมิโอริกาลูเปียวละโดเจ้าลูมิโอริกาบุสานลูเตเดตุกายูบานเนี่ยตัวดุพิเดะสมัยนี้ก็ลาเลขามาจากเซียร์สกาเปียวเลยตัวเซนีมอนเนี่ยตุยเลขามาตัวคลีเตียบุสานบิสปอนเซอร์ปีบาร์เลยท้ายนั้นก็มาชีเร่เอ็มดามาซีเร่คลีเตียบุสปอนเซอร์ซาปีเร่ตัวพิอาเชงก้าวจีบีบาร์ซีแต่ก็ถ้าลูกงานจุฬาปีเร่สัตว์ปีกินเนื้อตุ๊กนั่นก็จะดีกว่าเนาะแล้วมาเป็นเอ็นจีจุฬาบาลเองเนาะถ้ายุ่งอ่ะปีแรกจะพี่เด็กสำหรับเป็นเดียวตัวมันเริ่มทีฉะนั้นเดียวสู้จีเร่คำว่าเดียวสู้ตัวมันจีเนาะXL size สุดเลยที่โมเดลโมวิพิอาชิ Amen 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 Praise the Lord
ကျေးဇူးတင်ပါတယ်ဆရာလည်းဓာတ်ပုံဆရာပါဝင်လိုက်ပါလားဘာလို့ယူပါအောင်ဆက်ပြီးတော့မလုပ်တယ်လားအေးဆရာပါလာပြပါလို့ဒါကပထမကျေးဇူးတင်တယ်ယူပါယုံဆိုတာချက်ပါရအာမင်တေစာပြီးလို့ရင်ဘုရားခင်အော်မီချင်းကလည်းတိတ်လက်တော်မှာရောက်လာပါကျွန်တော် MCF MCA ကမြန်မာပြည်ကနေထွက်လာတဲ့လူတွေအတွက်အဓိကထားတော့တင်းတော်ဖြစ်ပါတယ်။ထိုင်းနိုင်ငံမှာနေပါတယ်။ဒါပေမဲ့ကျွန်တော် MCA ကမြန်မာလူမျိုးအတွက်ပဲမဟုတ်တော့ကျွန်တော် Israel လေကောင်းချီးပေးတဲ့လူတွေဖြစ်လာပြီ။အာမင်။ထိုင်းကိုလည်းကောင်းချီးပေးတဲ့လူတွေဖြစ်လာပြီ။လာအိုကိုလည်းပေးတဲ့လူတွေဖြစ်လာပြီ။ဘာကြောင့်လဲဆိုတော့ဘုရားသခင်ရဲ့ဂတိတော်ကိုကျွန်တော်ယုံသောကြောင့်လူမျိုးတကာကိုစပြီးတော့ကျွန်တော်ပေးတဲ့အချက်ကိုရောက်လာတဲ့အခါမှာဘုရားခင်ကြီးမှတက်တာကိုစောင့်နေဖြစ်တယ်အာမင်အာမင်ဒါတော့သူတို့ဘာကြောင့်ရလဲပါလဲဆိုသူတို့ပဲမေးပါအဲသူတို့သိချင်သူတို့သာမေးပါလို့ဘာထုတ်ချင်ကိစ္စလေးဖြစ်လာလဲဆိုဆရာမေးလို့ရပါတယ်ဘုရားရှင်ကောင်းချီးပေးခါစုတရအရှင်ဘုရားနာမတည်ဘုန်းကြီးပါစေတော့နှုတ်ကပတ်တော်ဖြစ်စေတော့အရှင်သောမင်းတော်ဘုရားကိုယ်တော်နာမတည်ဘုန်းကြီးပါစေကိုရောရှင်ဘုရားလမ်းပြခြင်းမဆာခြင်းအားဖြင့်ကောင်းချီးခံစားရပါမယ်ကြောင်းနှုတ်ကပတ်တော်ကိုသွန်သင်တော်ဘုရားနှုတ်ကပတ်တော်ဖွင့်ပြတော်မူသောဘုရားနှုတ်ကပတ်တော်ကိုအလင်းပေးတော်မူသောသာရှင်တော်ဝင်တော်ဘုရားကိုရောကိုဖိတ်ခေါ်ပါ၏ဖာအချိန်တိုင်းကိုဆက်ကတဲ့ကျွန်တော်ရဲ့စကားပြောခြင်းအရာခတဲ့ကိုရောအလိုတော်တိုင်းသာဖြစ်စေတော်မူပါအရောက်တိုင်းနဲ့ခွန်အားရ၏ကိုရောတို့ရက်တည်သောသူများဆက်လက်ဖြစ်စေပါမိကြောင်းလက်တော်ထဲမှာအံ့နံပါ၏ဖာအသက်ရှင်သောယေရှုနာမ၌ယုံကြည်ဆောင်ရှိတော်မူ၏အာမင်နောက်တစ်ပတ်ကဖခင်များနောက်တစ်ပတ်ကဖခင်များနေ့လို့ခေါ်ပါ16ရက်နေ့ဖခင်နေများနေချလို့ရှိရင်တင်းတို့တိုင်းရင်သားဝတ်စာဝိစုံဒီလာပါလို့ပြောလို့ရှိရင်တင်းတို့တိုင်းရင်သားဝတ်စုံများကိုဝတ်လာပါလို့ပြောရင်ကိုဘသူဖြစ်တယ်လဲဆိုတာကိုသိတော့ကြောင်းကိုတိုင်းရင်သားဝတ်စုံဝတ်လာကြောင်းမသူတွေဖြစ်တယ်ဒီလိုတင်းတော်မှာတော့မြန်မာပြည်သားတွေလို့ပြောတဲ့ခါမှာတရုတ်ရှိလာတော့ကျွန်တော်သိဘူးနော်ကျွန်တော်တင်းတော်မှာတော့တရုတ်လည်းရှိတယ်ဆိုတော့တရုတ်ကလည်းတရုတ်လိုဝတ်လာတာပေါ့နော်ရှမ်းကလည်းရှမ်းကိုဝတ်လာတယ်ပို့ရှိတယ်ပို့လည်းပို့လို့ဝတ်လာတယ်ကရာအဲကရာမရှိဘူးအဲတဝဲရှိတယ်တဝဲကလည်းတဝဲလိုဝတ်လာတယ်တဝဲကဘာဝတ်လဲသိလားပုံမှန်ပါပဲဗမာလိုပဲဝတ်တာပါပဲတကယ်တော့ဒါပေမဲ့သူကတဝဲစကားပြောတယ်ပေါ့နော်အဲ့ထက်မှအကြိုက်ဆိုးတော့ပို့ဖို့ဖြစ်တယ်အပေါ်အမေအောက်အမေအပေါ်ကတပတ်တစ်ခုခေါင်းမှာပတ်လိုက်တာလည်းအဲ့ဒါပို့အိတ်ကြီးဖြစ်သွားရောဒါပေမဲ့သူတို့ဘာလို့ဝတ်တာတလဲလို့ပြောတဲ့အခါသူတို့ဘာတူဖြစ်တယ်လဲဆိုတော့သူသိတော့ကြအဲ့တက်ခွလာတာဖြစ်တယ်။ဆရာကမင်းကပအိုးလိုဝတ်ပါမင်းကကရင်လိုဖြစ်ပါမင်းကတော့ဘာအဲ့ဒါပြည်တော်စုနေမှာဝတ်ခိုင်းတဲ့အရာဖြစ်တယ်။ပြည်တော်စုနေကျတော့ကရင်ကိုလည်းဟုတ်လားကရားကိုဝတ်ရဝတ်ခိုင်းမယ်ကရင်ကိုလည်းချင်းလိုဝတ်ရဝတ်ခိုင်းမယ်။ဒါပေမဲ့သင်တို့လွတ်လွတ်လပ်လပ်နဲ့သင်တို့အသက်တာမှာဝတ်လာပါလို့ဆရာကချိန်ညာရင်တော့ကိုယ့်ရဲ့ဖြစ်ချင်းပေါ်မှာရက်တည်တဲ့သူများတယ်။ဆိုတော့ဒီတဲ့အသက်တာအထက်မှာသင်ဟာဘာတူလဲဆိုတာမသိတဲ့၍တဲ့ရဲ့အတ္တတာဟာတခါတလေမှလောကရဲ့အတ္တတာထဲမှာပဲသွာလာတတ်တယ်။ဘုရားရှင်ကတဲ့အတ္တတာမှာရည်ဝဲချက်ထားတယ်၊တဲ့အကျံစီကိုနားလည်ထားတယ်။အဲ့ဒီအကျံစီကိုရသွားတဲ့သူကဘုရားရဲ့အကျံစီကိုနားလည်သွားတဲ့သူကလေလောကအကျံစီကိုကျော်ပြီးမှဘုရားအကျံစီပေါ်ရပ်တဲ့သူတွေဖြစ်လာတယ်။အာမင်။ဒီဘုရားရှင်ကကျွန်တော်ရွေးကောက်တဲ့အခါမှာတာမန်ရွေးကောက်တာမဟုတ်ဘဲနဲ့သူ့ရဲ့ဘုန်းတော်အတွက်သူ့ရဲ့အကောင်းမြတ်ခြင်းအတွက်သူ့အတ္တတာနဲ့ငြိမ်သက်ခြင်းသူ့ရဲ့အောင်မြင်ခြင်းအားလုံးကိုကျွန်တော်ပေးဖို့ဖြစ်တယ်။ကျွန်တော်တပီ3ယောက်ရှိတယ်ဒီတပီ3ယောက်အတွက်ကျွန်တော်တာဝန်ယူတယ်ငယ်ငယ်လေးတွေအကြောင်းတက်ကလေးတွေကျွန်တော်သူတို့တက်ကုန်ချစီအားလုံးကျွန်တော်တာဝန်ယူပေးတယ်စာမလိုက်နိုင်ရင်ကျွန်တော်တင်ပေးတယ်ကျွန်တော်မတင်နိုင်ရင်သူတို့တက်ဆရာခေါ်ပြီးတော့တင်ပေးတယ်ဆိုတော့ရွေးချက်ကသူတို့ကမဆခြင်းအားလုံးဟာသူတို့ဘောမှာအောင်မြင်သွားဖို့ပဲရွေးဖြစ်တယ်ကျွန်တော်တို့ရဲ့ကာကွယ်ခြင်းသူတို့တက်ကလည်းမပြင်ဆင်ခြင်းအားလုံးကသူတို့ဘောမှာအကောင်းဆုံးဖြစ်လာဖို့ရတဲ့ဖြစ်တယ်သူတို့တမတရားတုံတင်ခြင်းဟာလေသူတို့ဘဝထဲမှာရက်တည်တဲ့ခါမှာဘုရားသခင်တော်လာတတ်အောင်မဲ့တုံတင်တာဖြစ်တယ်။ဆိုတော့ဒီနေ့တင့်အသက်တာထဲမှာလေဘုရားသခင်ကတင့်ကိုရွေးကောက်ထားပြီးဖြစ်သောကြောင့်တင့်ကိုရွေးနှုတ်ထားပြီးဖြစ်သောကြောင့်တင့်အသက်တာရဲ့ကြဆုံးခြင်းအားလုံးကိုဖယ်ပြီးမှအောင်မြင်ခြင်းကိုပေးခြင်းနဲ့ဘုရားဖြစ်တယ်။အာမင်။ကျွန်တော်မနေ့တော့လာတဲ့ခါမှာကျွန်တော်ဒီဥပမာလေးပေးတယ်မပေးကျွန်တော်မသိဘူး။ Steve Jobs ကကျွန်တော် iPhone ကိုလုပ်တဲ့သူဖြစ်တယ်။ပြောလဲပြောလား။ဒီကြောင်ပြောဘူးလား။ကြားလားကြားဘူးလားကြားတယ်တချို့ကြားတယ်ဆရာတော့မေ့သွားတယ်နော် Steve Jobs တွေများလို့ဆိုတော့ iPhone ကိုဆိုတော့ဆရာမ Steve ထုတ်ရှင်းကျွန်တော်ပြောပေါ့နော်ဆိုတော့ဒါ iPhone ပေါ့ဒါ iPhone ပေါ့
ဒီ iPhone က Steve Jobs ရဲ့အတွေးခေါ်နဲ့သူ့ရဲ့ပညာကိုထည့်ထားတယ်။သဘောကျလား?ဒီထက်မှာ Steve Jobs ရဲ့ဉာဏ်ပညာထည့်လားမထည့်ဘူးလား?ထည့်ထားတယ်။သူကတော့နံပါတ်တွေခွဲပြီးတော့ပါဟုတ်လား။3 4 5 6 7 9 10 10ပေါ့နော်။ဆိုတော့အဲ့ဒီဆက်မှာ active wallet တန်းတက်ပြီးတော့မှအကြီးတွေအသေးတွေလောက်တာတော့ဒီကဏ္ဍကဒါက marketing ကလောက်တာဖြစ်တယ်။ဒါပေမဲ့ Steve Jobs ရဲ့ဉာဏ်ပညာကိုထည့်တယ်ဆိုတော့သူ့ရဲ့ image ကိုဒီမှာထည့်တာဖြစ်တယ်။ဒါဆိုလို့ဒီကောင်ပြက်သွားတဲ့ခါမှာဆရာကဘုရုစီပြန်သွားလဲဆိုရင် iPhone i ထားတော့ပြန်သွားတယ်ပြီးတော့အဲ့ဒီမှာသွားပြောတဲ့ခါမှာအဲ့ဒီကလာလဲပေးလားမလဲပေးဘူးလားပြင်ပေးလားမပြင်ပေးဘူးလားမပြင်ပေးဘူးလဲပေးတယ်အစ်စ်ပြန်ပေးတယ်ဘာလို့ तू အာမခံထားခြင်းဟာဆရာကို तू မသိပေမဲ့ तू ပစ္စည်းပဲ तू တမ်းထားတယ်ဆရာကို तू မသိပေမဲ့ तू နာမည်အပြက်မခံဘူးပြန်ပြောမလားဆရာကိုသိလားတိကျမှတည်းမသိဘူးဒါပေမဲ့ तू နာမည်အပြည့်မခံချင်တော့ဆရာကိုလဲပေးလားမလဲပေးလားပြတ်သွားတယ်ဟာလဲပေးဒါပေမဲ့ဆရာကလမ်းပေးကတရုတ်ဆိုင်ကိုသွားပြီးတော့ပမှန်လဲခဲ့တယ်လမ်းပေးကဆိုင်မှာဘက်ထရီသွားလဲထားတယ်ဒါဆိုတော့သူတို့မလုပ်ပေးတော့လမ်းပေးကဆိုင်ကိုသွားလို့ရှိရင်တော့လမ်းပေးကဆိုင်ရအာမခံချက်ပဲသူရမှာဒါပေမဲ့ IC ကိုပြန်သွားလို့ရှိတော့ IS စနစ်ထဲမှာသူ့ကိုပြန်ပေးတယ်စနစ်ရှိတော့ကြောင်း तू သွားတတ်ဖို့တော့လိုတယ်ဒီနေ့တဲ့အသက်တာမှာဘုရားခင်တင့်ကိုဖန်ဆင်းတာဘုရားခင် image ဖန်ဆင်းတာလားဖြစ်တယ်ဘုရားခင် image တင့်ကိုဖန်ဆင်းတယ်ဆိုရင်တဲ့အသက်တာမှာဘုရားခင်အမြဲတမ်းအောင်မြင်စေခြင်းနဲ့ဘုရားဖြစ်တယ်အာမင်ကျွန်တော်ဘလောက်ပဲဆုံးရှုံးတော့ပါလေစေမှန်ခွဲသွားတယ်ဘက်ထရီပြတ်သွားတယ်ကင်မရာမကောင်းတော့ဘူးအသံမထွက်တော့ speaker ပြတ်သွားတယ်ဒါတွေအားလုံးကို iPhone ပြတ်သွားရင်အချိန်မီချက်ချင်းပြတ်ပေးတယ်အလကားပြတ်ပေးတယ်သူ့ရဲ့အာမခံချက်ဆိုကာလာဒီတော့ရှိတာပေါ့ဒါဘုရားခင်အာမခံချက်ကိုကံတမဲ့ကြောသက်တော်ပြည့်စုံတဲ့ဘုရားဖြစ်တော်ကြောင့်တေရွေးချင်ပြီးသွားတတ်ဖို့ပဲလိုတယ်။အဲ့ဒီဘုရားကိုသင်ပြတ်သွားတဲ့အခါမှာသင်ကိုအတိတ်တော်အတ္တတော်ပြန်ပေးနိုင်တဲ့ဘုရားဖြစ်တယ်။အာမင်။သင်ရဲ့ပျက်စီးခြင်းအားလုံးကိုသူဖန်ဆင်းတော်ကြောင့်ပျက်စီးခြင်းအားလုံးအတိတ်ပြည့်စုံနိုင်တဲ့ဘုရားဖြစ်တယ်။သင်ဘဝမှာလူတွေလက်မခံပေမဲ့လည်းအဲ့ဒီဘုရားကလက်ခံတဲ့ဘုရားဖြစ်တယ်။အာမင်။သင်တတ်တာတဲ့မှာကိုကိုသုံးလို့မရတော့ဘူးလို့ထင်တဲ့သူတွေများတော့ရှိတယ်။ငါဘဝအဆုံးရှုံးသွားပြီလို့ထင်ပေမဲ့အဲ့ဒီဘုရားရှင်ကိုသင်ပြန်လာရင်အဲ့ဘုရားကသင်ကိုအသစ်ပြန်ပေးတဲ့ဘုရားဖြစ်တယ်။အာမင်။ဘာကြောင့်လဲသင်ကိုဖန်ဆင်းတဲ့ဘုရားသူ့ရဲ့ image ကိုခေါ်တဲ့အရာနဲ့ဖန်ဆင်းထားသောကြောင့်အရာတမိုးထားတဲ့အောင်မြင်ခြင်းကိုပဲပေးခြင်းနဲ့ဘုရားဖြစ်တယ်။ဒါသူ့ရဲ့စီကိုပြန်လာတဲ့သူတိုင်းကိုဘယ်တော့မှမငင်းတဲ့ဘုရားကဒီနေ့ကျွန်တော်ကိုးကွယ်တဲ့ဘုရားဖြစ်တယ်။အာမင်။ဖို့ဘုရားကျွန်တော်လက်ခုပ်ပြီးပါတီးပြီးတော့ချီးမွမ်းပါမယ်။ဒီနောက်ဘက်တော့ကျွန်တော်သိသွားတဲ့ခါဆက်ပြီးတော့မှကျွန်တော်သက်တာတည်းမှာကျွန်တော်ဘယ်သူမှမတော်တော့ငါဖျားစီကိုငါပြန်သွားချင်ငါသက်တာအကောင်းဆုံးကိုပြန်ပြင်ဆင်မယ်ငါရဲ့ကျမ်းမာခြင်းကို 100% ပြန်ပေးမယ်ဘုရားဖြစ်တယ်ငါသက်တော့အကောင်းဆုံးရှိွေးချက်တည်းမှာထားတဲ့ဘုရားကတခြားဘယ်သူမှမရှိဘူးအသက်ရှင်တော်ဘုရားယေရှုခရစ်တို့ဘုရားတပါးပဲရှိတယ်အာမင်တော့ဒီနေ့သက်တာတည်းမှာဝန်နေခြင်းဆုံးရှုံးခြင်းဘဝတည်းမှာမျော်လင့်ချက်မဲ့နေတယ်တဲ့တာတဲ့မှာငါကတော့မထူးတော့ဘူးဆိုတဲ့ဇလန်းနဲ့တော့မဟုတ်ပဲနဲ့ယေရှုကိုပြန်လာရင်တဲ့ကိုဖန်ဆင်းတဲ့ဘုရားကဘယ်တော့မှနာမည်အပြည့်မခံချင်တဲ့ဘုရားဖြစ်တယ်လို့ကျွန်တော်ပြောချင်တယ်အာမင်အာမင်တဲ့ဆက်မတော်ပဲနဲ့ရပ်ပြီးတော့ကိုတော့ထံကိုပြန်လာရင်တဲ့ကိုအသစ်ပြုတ်ပြင်ပြီးတော့မှတဲ့အသက်တော်ကိုတလှဲ့ချိုးပြန်ကောင်းစေချင်တဲ့ဘုရားဖြစ်တယ်လူသားသမားတွေလူသိမ်းလူကန်းတွေလူမိုက်တွေများသောသူတွေကိုပြောင်းလဲပြီးမှနှလုံးသားပြောင်းလဲပြီးမှအသစ်ပြုစင်တာယေရှုခရစ်တပါးပဲရှိတယ်။အာမင်။ထောင်နေအများကြီးရှိပေမဲ့ထောင်နေကလူကိုမပြောင်းလဲစေဘူး။ဒီနေ့များသောသူတွေအသစ်တော်တွေကိုယောက်လာတဲ့ခါမှာအားလုံးသောသူတွေဟာဘုရားရှင်ရဲ့ဂတိတော်ဘုရားရှင်ရဲ့ကြီးစွာတော်ဘုရားရှင်အသစ်ပြုခြင်းကိုရပွားတဲ့ခါမှာဒီနေ့မနေ့တော့ဒီနေ့ဆိုတာ၂ရက်နေပေါ်တော့၂ရက်နေဆိုကျွန်တော်အသစ်တော် MCA မှာကိုအောင်လေးဆိုကြီးကိုယောက်လာကျွန်တော်တွေ့တယ်တဘောသူပို့လိုက်တယ် Facebook ထဲမှာသူတဘောသူကျွန်တော်အသိတော်သွားတယ် GMYC သူလာတယ်ဆရာဒေးဗစ်လာတို့လုပ်တဲ့ချိတ်မိုင်မှာရှိတဲ့ GMYC သင်တန်းသွားတယ်ပြီးတော့မှသူဘာကောပတ်ပြီးတော့မှကျွန်တော်အသိတော်သူရောက်လာကိုအောင်လင်းလို့ခေါ်တယ်သူကကျွန်တော်အသိတော်မှာပြောင်းလဲတာဖြစ်တယ်ကျန်ခဲ့တဲ့နှစ်ပေါင်း10နှစ်လောက်ကပြောင်းလဲတယ်သူ့ကိုခေါ်လာတာကသူ့ရည်စားဖြစ်တဲ့လီဆူမာလီယာခေါ်လာတာလီဆူမာလီယာခေါ်လာတာဆိုရင်လီဆူမာလီနဲ့သူရည်စားဖြစ်တော့သူကရိုးရိုးတာမှတပည့်လူမျိုးဖြစ်တယ်။အင်မတန်မှဆိုးသောကြောင့်တေမထူးနေမထူးရောလောကမှာတေလဲကောင်းတယ်မတေလဲရေးမကြည့်ဘူး။ထောင်ရလဲခဏခဏကြပူးတယ်။လူမိုက်တကူလုံးလဲဆေးမင်ကြောင့်လဲထိုးထားတယ်။အရာဆိုးတဲ့လူတယောက်ဒါပေမဲ့ရုပ်ကတော့လည်းဖြောက်နေတယ်သူက။ဒီစုမလေးလဲရေးသားဖြစ်တယ်။
သူရည်စားဖြစ်တိုင်းဖြစ်တိုင်းမှာကလေးမလေးတွေကတံပိုးသိမ့်ထားကိုကိုဆိုတော့သူနဲ့လာလာအိတ်တဲ့သူတွေအများကြီးရှိတယ်ဒါလီဆူမတွေကမရဘူးယုံကြည်သူဖြစ်တယ် sorry ပဲလာမထိနဲ့နေငါ့ကိုကြိုက်တယ်ဆိုရင်လာမထိအောင်အဲ့လိုနေတာလေဒီကောင်လေးကဆန့်နေကွာဆိုတော့သူကြိုက်တော့ကြိုက်တယ်ဒါမဲ့လာမထိတယ်ဆိုတဲ့အချိန်မှာဒီကလေးမလေးပါတယ်အဲ့တော့သူကဆန်းလို့လို့ဆိုပြီးတော့မှကလေးမလေးဘုရားကျောင်းခေါ်လာလိုက်လာရင်းနဲ့ဘုရားကျောင်းမှာပြောင်းနေသွားတယ်အာမင်အာမင်သူတစ္ဆာနဲ့ဒေါက်တာသူတကယ်တန်ရှင်းစွာလက်ထပ်တယ်ပြီးမှဘုရားကမဆောက်လို့သူမြေချနာပြန်နေအခုတော့ပင်းလောက်တယ်တော့ကြောက်စိမ့်လောက်တယ်အကုန်လုံးပြီးတော့သထေးလေးဖြစ်ပြီးတော့အခုတစ်ခေါက်ပြန်လာတာပေါ့နော်ဒီလူကလူမိုက်ပါသူကြည့်တာလည်းလူမိုက်ဆိုတော့တည်တာလေတကောလုံးကိုဆေးမင်းအောင်ထိုးတာတဲ့ငကားယုတ်ကိုထိုးထားတာသူကဒီလက်မှာများဆိုတီတီပါတယ်ငကားယုတ်ကထိုးထားတကယ်မိုက်တာသူတငယ်ချင်းအားလုံးကထောင်ထဲမှာတွေ့တဲ့လူတိုင်းလူမိုက်တွေဆိုတော့သူ့အားဖြင့်ကျွန်တော်တင်းတော်ရောက်လာလူ400 500ရှိတယ်အားလုံးလူမိုက်တွေအားလုံးတကယ်ဆိုးတဲ့ကောင်တွေငကွေးနေနှစ်ပေါက်တွေနဲ့သပင်းရှည်နဲ့ရုပ်တရားလည်းမဲတူစုပ်ပြပြီးတော့အဲ့လူကောင်ပြောကြည့်လိုက်တာနဲ့ကွာသူတို့ကဟိုငါ့ကိုပဲသိပတ်ပြီးစားပေါင်းလားဆိုရင်ရုပ်ပြောရရှိတယ်။ဒါပေမဲ့အဲ့လူတွေအားလုံးခရစ်တော်ရာသားချတဲ့ခါမှာကြီးမားတဲ့ပြောင်းလဲခြင်းတွေဖြစ်တယ်။ဒီကနေ့ရုပ်ကချောလို့သားလို့သားလေးတစ်ယောက်တမီးလေးတစ်ယောက်နဲ့အတမီးလေးတစ်ယောက်နဲ့သားလေးတစ်ယောက်နဲ့သူမိချင်းနာမှာနေတယ်။အခုခဏပြန်လာပြီးတက်တေလာခံနေကြောင်းတင်းတော်တယ်မှာ။ဩကြုံကြည့်တယ်။ကျန်ခဲ့တဲ့10နှစ်15နှစ်တုန်းကဒီညီကိုရဲ့ဘဝကမျောလင့်ချက်မရှိဘူး။ဒါသူခရစ်တော်ကိုတွေ့သွားတဲ့ခါမှာခရစ်တော်ရဲ့အောင်မြင်ခြင်းကိုသူကြားတယ်သူပြန်လှည့်တယ်ယေရှုဆံပြန်လာသူတကယ်ချင်းကိုခေါ်လာတယ်မြားတော်သူကိုပြောင်းလဲလာတယ်ဒီနေ့တင့်အသက်တာတဲမှာဘုရားရှင်အဲ့လိုပြောချင်တာဖြစ်တယ်အာမင်အာမင်တင့်တယောက်တည်းကိုကယ်တဲ့ဘုရားမဟုတ်ဘူးတင့်ရဲ့ဆွေစဉ်မျိုးစဉ်ကိုကယ်ခြင်းနဲ့ဘုရားဖြစ်တယ်အာမင်တင့်တယောက်တည်းကိုကယ်ခြင်းနဲ့ဘုရားမဟုတ်ဘူးတင့်ရဲ့ဆွေစဉ်မျိုးစဉ်တင့်တကယ်ချင်းတဲ့အားလုံးကိုလည်းကယ်ခြင်းနဲ့ဘုရားဖြစ်တယ်အာမင်မေလာ၄ရက်၅ရက်တုန်းကဘန်ကောက်မှာဘီယံနံပါတ်10ပေါ့ရာမာ10ရာမာ10ဆိုတာဘီယံ9ကနံပါတ်9ကသူတို့ကနိုင်ရဆန်တယ်လို့ပြောတယ်ကြာခဲ့တဲ့နှစ်နှစ်တုန်းအောက်တိုဘာလ14ရက်နေ့မှာနိုင်ရဆန်သွားတော့သူ့သားကနတ်တက်ဒီမေလ4ရက်နေ့မှာနတ်တက်ဆိုတော့4 5 6 3ရက်မနေ့ကကျွန်တော်နည်းနည်းလေးပြောပြတဲ့အကြောင်းဘာလို့ကျွန်တော်ဒါကိုပြောလဲဆိုတော့ကျွန်တော်စိတ်ထဲမှာဩယုဒယာတွေဘယင်တယောက်နတ်တက်တယ်ဆိုတော့ဘယ်လိုလုပ်ကလေးဆိုတော့ကျွန်တော်သိချင်တယ်ဝိခေချီမှာသမဏဖြစ်တာတော့ကျွန်တော်တွေ့ဘူးလေသမဏတက်တာလေကျွန်တော်တွေ့ဘူးလေဒါမဲ့ဘယင်တယောက်ကိုနတ်တက်တယ်ဆိုတော့ကျွန်တော်မတွေ့ဘူးဆိုတော့ကျွန်တော်လည်းအချိန်ယူပြီးသူကရုပ်ပိတ်ပေးတာဟုတ်ရုပ်လုံးဝတထိုင်းကတခုလုံးပိတ်ကလေးတော့၃ရက်အပိတ်ပြီးတော့မှခါပွဲလုပ်တာဟုတ်ဆိုတော့သူတို့နတ်တော်ထဲမှာလုပ်တာဖြစ်တယ်ဆိုတော့ဒီဘယင်သားကဘယင်အရာမရပြီလို့အားလုံးကပြောပေမဲ့နန်တဲ့ချင်းကိုမလို့တော့ကြာဧခရစ်ဆိုတဲ့အနာမည်မပေးသေးဘူး။နားလည်နော်။ဧခရစ်ဆိုတဲ့နာမည်မပေးသေးဘူး။ဘုရင်ဖြစ်ပြီးနန်တက်ပြီးမှသူဧခရစ်ဆိုတဲ့နေရာပြေးပြီးတော့ဖြစ်တယ်။ဆိုတော့ဘုရင်တော့ဖြစ်ပြီးအတူလာတယ်။ရေယိုသူ့ရဲ့ uniform ပေါ့နော်။ဒီသူစစ်တပ်မှာလည်းသူအောင်မြင်တဲ့သူအဖြူရောင်နဲ့တစိမ့်တွေပါတယ်ညာတွေနဲ့သူ့ရဲ့ဘုရင်ဓာတ်တွေပါတယ်သူလာတာပါပဲ။လာပြီးတော့မှသူ့ကိုစောင့်နေသူတွေအများကြီးစောင့်နေကြတယ်။အဲ့ကျမှသူအခန်းနှစ်ခန်းရှိတယ်။တရှိအခန်းနဲ့အပြင်ခန်းလိုမျိုးတို့လည်းတပုံစံနဲ့ပဲပထမတစ်ခါမှာတော့အစိုးရဝန်ကြီးတွေအစိုးရရာရှိတွေရှိတယ်ထောက်ဝင်တဲ့ခါကျတော့သူ့အမျိုးတွေနဲ့သူ့ရဲ့မောင်နှမတွေနဲ့သူ့ရဲ့မိမျိုးမိန်းတွေတွေနဲ့တကယ်ဘီရင်နန်းတော်တဲမှာအလွတ်လွတ်တဲ့ဝန်ချုပ်တွေလောက်ပဲရှိတော့တယ်အဲ့ဒါပဲအဲ့ဒီမှာသူတစ်ချက်ပဲနှုတ်ဆက်ပြီးတာနဲ့သူအထဲဝင်သွားတယ်အထဲမှာထပ်ပြီးတော့အဝတ်နေတဲ့ခန်းလိုမျိုးတရှိအခန်းတစ်ခုရှိတယ်အထဲဝင်သွားတယ်ပြီးတော့သူပြန်ထွက်လာတဲ့ခါမှာဟိုပစင်းခါတလိုမျိုးပေါ့နော်အဝတ်ကအဖြူပေါ့ဒီလိုစောက်လိုပတ်ထားတဲ့အဖြူရောအဲ့တော့သူပတ်ပြီးတော့ထွက်လာတယ်အပေါ်ကယူနီဖောင်းတွေလုံးဝမရှိတော့ဘယ်လိုသွားလဲဆိုတော့အပြင်ထွက်သွားတယ်အပြင်ထွက်သွားပြီးတော့မှသူထိုင်ကုန်လေးမှသူထိုင်တယ်အပြင်မှာရှိတယ်အဲ့အဆောင်နှဆောင်ရဲ့အပြင်မှာရှိတဲ့ခြံထဲမှာအဲ့ဒီမှာလဲသူ့ကိုပုံနာတွေဖုံးချီတွေအများကြီးဝိုင်းပြီးတော့မှသူ့အဲ့မှာထိုင်ရတယ်ပြီးလဲပြီးတော့သူ့ကို annoying လို့တာဒါဝိမင်းကိုနော်အနှောက်လို့တလို့ပြောပဲသူ့ရဲ့ခေါင်းကနေပြီးတော့ရေလောင်းချတာအဲ့ဒါဘယ်တစ်ခုလုပ်လဲဆိုကိုးခွာလုပ်တယ်ကိုးခွာရေလောင်းတယ်လက်ခတ်တဲ့လောင်းတယ်ပခိုးကလောင်းဒါပေမဲ့အဲ့ဒီလောင်းတဲ့အိုးတွေကမတူဘူးတချို့ကခရုအကြီးကြီးတွေကလာတာရှိတယ်တစ်သားတွေလာတာရှိတယ်အဲပြီးတော့မှအိုးတွေကလာတာရှိတယ်အမျိုးစုံပဲအဲ့ဒါတွေကသူကဘယင်တစ်ခုကျင်းရဲ့ပထမ1-3-5-6ခု8-9ကနေပြီးတော့ဖြစ်လာတဲ့ဘယင်တွေရဲ့အနှောက်ထားတဲ့အရေးတွေကိုသူ့ကိုလောင်းချ
ตัวแม่เยซูပြီးတော့มาตูไอ้ห่าโกโกโกตูอยู่ပြီးတော့มาตูจะฉะပြီးတော့เปลี่ยนตัวเลยเบลเปลี่ยนแล้วสอไอ้นักค้าซุเปลี่ยนแผ่ไปแล้วอธิการมาวินตัวပြီးတော့มาอะหุเปลี่ยนแล้วไอ้เนี่ยหุแลပြီးเปลี่ยนถั่วละไอ้ขาจ่าတော့มาตัวบาเนี่ยถั่วละสอชวยวุซุวุပြီးတော့บะเยสวยเนี่ยบะเยกုံตัดติอไตชวยเอ็งจีชวยเนี่ยวุถอดหาตัววุပြီးတော့มาถั่วละไอ้อุทุมาป่าไปပြီးတော့သူနန်းထိုင်တဲ့ကလထိုင်မှာသူထိုင်တယ်။နန်းပရေတွေထိုင်တဲ့စေပေါ်မှာသူတက်ပြီးတော့ထိုင်တယ်။ထိုင်ပြီးတော့မှဘေးမှာရှိတဲ့ဟာလာဖုန်ကြီးတွေပြီးတော့မှရစ်ပရောဟိတ်တို့ဟာမျိုးတွေကသူ့ကိုအဲ့ဒီအုတ်ထုပ်ရွှေနဲ့လုပ်ထားတဲ့အုတ်ထုပ်တော်တော်လေးတွေအဝိုင်းခေါင်းမှာဆုပ်ပြီးတော့ကျိုးနဲ့ချီပေးတယ်။အဲ့ဒါကြီးချီပေးပြီးတော့မှရှစ်သမျှသောဗိုလ်ချုပ်တွေရှင်းသမျှသောနန်းတော်ထဲမှာရှိသောစစ်တပ်ကလူတွေအားလုံးပြီးတော့မှဘာသာခရစ်ယာန်တွေမပါဘူးမွတ်စလင်မပါဘူးဒါဗုဒ္ဓဘာသာပါတယ်ပြီးတော့မှဟိန္ဒူပါတယ်ပြီးတော့မှဟိုစပါကလည်းကျွန်တော်အိန္ဒိယကလာတဲ့ဘာသာတစ်ခုရှိသေးတယ်ပုံနာအဲ့ဒီလူတွေကသူ့ကိုလာပြီးတော့မှတစ်ခုပြီးတစ်ခုပြီးတယ်တချို့ကကြံကြောင်းလိုဟာမျိုးတချို့ကဒါပေးတယ်တချို့ကလှန်ပေးတယ်အဲ့ဒါတည်းသူတို့စစ်တပ်တွေမှာတုံးခဲ့တဲ့ပစ္စည်းတွေအားလုံးကိုဒီဘယုံလာပေးပြီးတော့သူကဥချအဲ့ဒီသူကဘယင်လုံးဝထားတဲ့ရွှေနဲ့ပါနေတာပြီးတဲ့ခါကျတော့မှအဲ့လူတွေပြီးသွားတော့မှသူထတယ်ထပြီးတော့သူ့ဇနီးတွေကသူ့အရင်ဆုံးဥချသူ့အမတွေအကုန်လုံးဥချတယ်သူ့ရဲ့ညီမတွေအားလုံးသူ့ဥချတယ်ဘယင်ဖြစ်သွားပြီဘယင်ဖြစ်သွားပြီအဲ့တော့ပြီးမှသူဒါကိုဆွဲထုတ်တယ်အုတ်ထုတ်ကိုသူဖြုတ်တယ်ပြီးတော့သူရိုးရိုးသားမှဘယင်တို့ဝတ်တဲ့အုတ်ထုတ်ပြန်ဝတ်ပြီးတော့မှညတနိုင်ထိုးတယ်အဲ့ဒါကျွန်တော်ကြည့်တာနှစ်ကင်း3နိုင်လောက်ထိရပြီးတော့ကျွန်တော်လည်းဘုရားကျောင်းသွားရတယ်ကျွန်တော်ရလိုက်တာမရှိတော့ည9နိုင်10နိုင်လောက်မှကျွန်တော်ပြန်လာတော့ဆက်ကြည့်လို့သူဘာလုပ်နေလဲသိလားသူ့ကိုထမ်းစင်နဲ့တင်ပြီးတော့မှသူတို့ရဲ့စစ်တပ်တွေသူနန်းတော်ရှိတော့နန်းတော်က9000တောင်းတောင်း6000ရှိတယ်အဲ့6000မှာရှိတယ်စစ်တပ်တွေကမတူဘူးယူနီဖောင်းတွေမတူဘူးအယောင်မတူဘူးယူနီဖောင်းမတူဘူးဘယင်းနံပါတ်1တုံးကစစ်တပ်ပုံစံမျိုးဝတ်ထားတာရှိတယ်အဲ့ဒီရှေ့မှာသူ့ကိုဆလုတ်လုပ်တယ်အဲ့ဒီဘယင်းစစ်သားတွေအားလုံးကဘယင်းနံပါတ်1ရဲ့စစ်သားတစိမ့်ဝတ်ထားတာပေါ့နော်သူ့ကိုလေးစားတယ်ဆလင်ပေးတယ်သူတို့ရဲ့ဘယင်းဖြစ်ကြောင်းခေါ်တယ်ဒုတိယနေရာသွားတယ်ထမ်းပြီးတော့သွားတယ်ကျွန်တော်ကြည့်တော့ည7:00ရှိသွားပြီနောက်ဆုံးပဲခုနှစ်ခု၉ခုမြောက်ပြီးသွားတဲ့အခါမှာသူ့အိမ်နဲ့သူပြန်ပြီးဥပ္ပံလဲတယ်လေ။ဒါပေမဲ့စာထပ်ပြောတယ်။အခုတည်းသူမြစ်ထဲကိုသွားပြီးတော့တင်းမောနဲ့ထပ်သွားရုံနဲ့မြစ်ထဲမှာရှိတဲ့စစ်တပ်ကိုသူသိမ်းအောင်နေတယ်။ကျွန်တော်မကြည့်နိုင်တော့ဆိုကျွန်တော်ပိုက်လိုက်တယ်။နောက်တနေ့မှကြည့်တော့သတင်းစာမှာအများကြီးပါတယ်ပေါ့နော်။ဘယင်ဖြစ်ရှင်းကိုကျွန်တော်ကောင်းကောင်းသိသွားတယ်။ဒီနေ့ကျွန်တော်တို့ကိုအင်္ဂလန်ပြည်တက်တယ်ဆိုလို့ရှိရင်ဒီလောက်ထိကြီးပါမလားလို့ကျွန်တော်မသိဘူးပြီးတော့သူ့ကိုဆက်သတဲ့အရာတွေကိုလက်စွပ်ကစိန်ကတော့ရှိတယ်လေးလုံးလောက်ရှိတယ်သူ့လက်စွပ်ပေးတာဘယင်ဖြစ်သောကြောင့်နိုင်ငံထဲမှာအချမ်းသာဆုံးသူ့ပေးတာဖြစ်တယ်ဘာလို့ပေးလဲဆိုတော့သူ့ကိုပေးတာအားလုံးကသူ့နိုင်ငံရဲ့ကြွယ်ဝခြင်းကိုပြချင်လို့ဖြစ်တယ်ရွှေဝတ်စုံကဘာလို့ဝတ်ထားတယ်လဲဆိုရင်ရွှေဝတ်စုံကသူ့ဒီအကြွယ်ဝဆိုတဲ့ဩဇာရှိဆုံးသူ့နိုင်ငံထဲမှာမြစ်ဆုံးတော့သူဖြစ်တယ်လို့တတ်မှတ်ပြီးတော့မှပေးတာဖြစ်တယ်။ယူရတဲ့အားလုံးထွက်လာတဲ့အခါမှာတခါတည်းအောက်မှာတောင်းနဲ့ချီပြီးတော့မှလမ်းတစ်ခုနေပူရဲမှာအားလုံးလမ်းထဲမှာအားလုံးဝတ်ပြီးတော့မှသူ့ကိုတတ်တော်ရာကျော်ရှိပါစေ။ Long live the king. အသက်ရာကျော်ရှိပါစေ။ Life for God. သူတို့ order တဲ့ကိုကျွန်တော်နားထောင်တဲ့အခါမှာလေတကယ်ကိုစိတ်ဝင်စားစွာနဲ့ order တာကျွန်တော်တွေ့နော်။အဲ့ဒီအဝဝတ်ပြီးတော့မှကျမ်းပေါ်မှာအကုန်ထိုင်ပြီးတော့တောင်းတဲ့ချိန်မြေကြီးပေါ်မှာထိုင်တာမြက်ခင်းပေါ်မှာထိုင်တာမြေကြီးလမ်းပေါ်မှာထိုင်ပြီးတော့အဲ့ဒီဘယင်ခဏလေးဖြတ်သွားပြီးအောင်စောင့်နေရပြီးအော်တာဖြစ်တယ်။တနေ့လုံးတော့စောင့်နေတာအဲ့ဒီမှာတချို့စစ်သားတွေလမ်းပေးမှာမတ်တက်ရတယ်။အဝတ်စားနေရအရန်ပူတာနေရပူတဲ့ချိန်ဖြစ်တယ်။အဝတ်စားသူတို့ကလည်းအယောင်ဒီဒီအဝါတွေအဖြူတွေနဲ့လေတကယ်ကိုဟိုကုတ်ရင်းချီကိုဟာမျိုးတွေပို့တာချွေးရတယ်ထွက်တယ်လက်ကတောက်တဲ့အဲ့ဒါတော့ပေါ်ရိုက်တယ်လူကလည်းပြတယ်ဒါမှမလှုပ်ရအောင်ဘယင်မြဲမြဲဖြတ်သွားတာကိုသူတို့လေးစားကြတယ်
တင်းချစ်ပါတယ်ကိုမောင်မာတို့ဒီနေ့ကျွန်တော်တို့ကဖခင်သားလို့ဖြစ်တယ်အာမင်ဘုရင်တော်ဟုတ်ဘူးဖခင်တခင်ရဲ့သားသမီးဖြစ်တယ်အာမင်ဒီကျွန်တော်တို့ကလောကဘုရင်ကိုတော့မှဒီလောက်ထိဂုဏ်ယူတိုက်ရယ်ထိုင်းတွေကအရင်ဂုဏ်ယူတယ်သူတို့ရဲ့ဘုရင်မြတ်ပေါ့ဘုရင်နံပါတ်6တော့ကလည်းသူအရင်ဂုဏ်ယူတယ်အခုဘုရင်10ကိုတော့သူတို့ဂုဏ်ပြုခြင်းနဲ့အများကြီးလောက်ကြတယ်ဘုရင်ဖြစ်တော့ကြောင်းဒီနေ့တင်ဟာဘူးလေတစ်ချက်ဆက်ပါပြီးတော့မှနားလည်ကြရအောင်။ရှင်ပေတုဩရစာပထမစာဆောင်အခန်းကြီး1အငယ်9ကိုချက်ပါ။ရှင်ပေတုဩရစာပထမစာဆောင်အခန်းကြီး1အငယ်9တင်တို့ဘုကမောင်မိုက်ထဲမှအံ့ပွေသောအလင်းတော်တို့ခေါ်သွင်းတော်မူသောသူဤဂုံကျေးဇူးများကိုပေါ်ပြစေခြင်းမှာရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မင်းစီးစိမ်ရှိသောယေဘုရောဟိတ်မျိုးတန်ရှင်သောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်ကြ၏စေစားရအမောင်ဘဝဆုံးရှုံးတဲ့သူတွေမျောလင့်ချက်မရှိတဲ့သူတွေထာဝရအသက်ဆိုတာအဝေးကြီးပဲထာဝရအသက်မပြောနဲ့အဲ့ဒီဖခင်နဲ့အဆက်အသွယ်လည်းမရှိတဲ့သူတွေဒါပေမဲ့ကျွန်တော်တို့ယေရှုတော်ကြောင့်ယေရှုခရစ်တော်ရဲ့လှုပ်ဆောင်ခြင်းကြောင့်သခင်ခရစ်တော်လောကကိုကြွလာခြင်းအကြောင်းနဲ့တည်ခံခြင်းအကြောင်းကတဲ့ကိုအဲ့ဒီဖခင်ရဲ့အကြံစီရှိတော်ကြောင့်တဲ့ကိုအဖို့ခများစွာပေးပြီးတော့မှခရစ်တော်ကသူ့ရဲ့အသက်နဲ့တင့်ကိုလဲသောကြောင့်တင့်ကိုရွေးနှုတ်သောကြောင့်ဖခင်ရဲ့သားအပြစ်မရှိသောသားကတင့်တယောက်ကိုချစ်ပြီးတော့တင့်အတွက်အသေးခံတဲ့ဖခင်ဖြစ်တယ်။အာမင်။လုံးဝမတန်ဘူးဆိုတော့အဖေမေတော်မလိုချင်တဲ့သားသမီးတွေဖြစ်ပေမဲ့ကိုကိုကိုအင်မတန်မှနှုံချပါတယ်လို့သတ်မှတ်ပေမဲ့ကို့တိုင်းပြည်ကအင်မတန်မှဆင်းရဲခဲ့တယ်ဆိုတဲ့တိုင်းပြည်ကလာပေမဲ့ကို့ဘဝမှာနေမှာပဲနေရတယ်တော့မှာပဲနေရတယ်မော်တကားတော့မမြင်ဘူးဆိုတဲ့ကျွန်တော်ခံစားရတဲ့ရှိခဲ့ရအများကြီးရှိပေမဲ့အဲဒီလူတယောက်ကိုဘုရားအရန်တံပေါ်ထားတယ်။အာမင်။ဒီနေ့ကျွန်တော်အသက်တာထဲမှာလောကကတော့ပုံစံအမျိုးမျိုးနဲ့ကိုယ့်ကိုနှိမ်ပါပဲကိုယ်နှိမ်အောင်ပါပဲ။တရားပညာမတတ်သောသူဖြစ်နေတဲ့တရားဆင်းရဲသောသူဖြစ်နေတဲ့တရားဘဝမှာမဖြစ်ညာဖြစ်နေပြောပေမဲ့ဘုရားကတော့တင့်ကိုရွေးတဲ့အခါမှာအဲဒီအမောင်ကရွေးတယ်တဲ့။ဆုံးရှုံးခြင်းဆိုတဲ့ငရေပေါ်ရမယ်ထဲကတင့်ကိုရွေးပြီးတော့မှအလင်းတော်တွေကိုခေါ်သွင်းတဲ့အကြောင်းဟာတဲ့ဘာလို့လဲ appointed သူ appoint လုပ်တဲ့အရာလေးကိုကျွန်တော်နားလည်ဖို့ရည်ကြီးတယ်ကျွန်တော်ဘုရားကဘယ်လိုသတ်မှတ်ပေးလဲဆိုတာနားလည်ဖို့ရည်ကြီးတယ်ဒီနေ့များစွာသောယုံကြည်သူတွေကိုဘယ်သူဖြစ်တယ်လဲဆိုတာမသိတဲ့အခါမှာဆုံးရှုံးခြင်းရောက်လာကြတယ်ထဲတဲ့ကမှာကျွန်တော်နေတာပါအခုဆိုနှစ်ပေါင်း30ဖြစ်ပြီပေါ့နော်နှစ်ပေါင်း30ဆိုကြားလာပြီရောက်ထိုင်းလူမျိုးတွေအကြောင်းကျွန်တော်နားလည်တာပေါ့ထိုင်းလူမျိုးတွေရဲ့မြန်မာလူပြည်တွေအပေါ်မှာသူတွေခံစားကြကျွန်တော်သိတာပေါ့မြန်မာဆိုရင်သူတို့ဒီနေ့လေးစိတ်မချိုက်ဘူးပေါ့နော်ယူသားပြောရင်တော့ကျန်ကလေးနှစ်ပေါင်း300လောက်ကမြန်မာဘရင်ကိုလောက်ကလည်းလုံးခဲ့တယ်ဆိုတော့လေသူတို့စိတ်ဆိုးတာလေးလည်းဆိုးတင်ပါလေဒီကြားထဲမှာတမိုင်းလည်းဘာတမိုင်းမှမရှိဘူးသူတို့မှာအင်္ဂလိပ်ဘာမှတရားဥပဲသူတို့ဒုက္ခလာပြီးသွားတာဆိုတော့တမင်စရာတမိုင်းတခုပဲရှိတော့အဲ့ဒါပဲတင်တော့သူတို့စိတ်ဆိုးတာမပြေဘူးပေါ့ကျွန်တော်ကတော်သေးတယ်ဂျာမန်အင်္ဂလိပ်တို့နော်ဂျပန်တော့ဝင်သွားတော့ဂျပန်အင်္ဂလိပ်ကခံသေးတယ်လေပေါ့လားနော်တမိုင်းဆိုတော့တဝေးမကြည့်အောင်ကျွန်တော်ကနှစ်ပေါင်း300လောက်တက်ကြည့်တော့ဗမာလာလာဒုက္ခပေးတာမရှိဘူးကျွန်တော်သိတာပေါ့ဒါပေမဲ့ကျွန်တော်ကိုကျွန်တော်ဘယ်လိုလုပ်ယူလဲဆိုကျွန်တော်ဗမာပြည်သားဖြစ်ပေမဲ့ကျွန်တော်ဘုရားသားလို့ယူနေတယ်အာမင်ကျွန်တော်ရဲ့လမ်းလျှောက်ခြင်းကျွန်တော်ရဲ့စကားပြောခြင်းကသူတို့ကမြန်မာပြည်သားလို့ကျွန်တော်ဆက်ဆံကြမလို့ကျွန်တော်ဘုရားသားဖြစ်တယ်လို့ကျွန်တော်ယူတဲ့အခါမှာကျွန်တော်ရက်တည်မှုကဘယ်ကလာလဲမြန်မာပြည်ကလာလဲလို့ကျွန်တော်ပြောရတယ်မြန်မာပြည်လာရဲဆိုတော့ခင်ဗျားတို့ကျွန်တော်ဖြစ်တာအရေးမကြီးဘူးအဲ့ဒါခင်ဗျားတို့မဆိုင်ဘူးကျွန်တော်လည်းမဆိုင်ဘူးကျွန်တော်ကဘုရားသားဖြစ်တယ်ကျွန်တော်နိုင်ငံတော်နဲ့ဆက်ဆိုင်တဲ့အရာကိုခင်ဗျားပြောပြမယ်ခင်ဗျားအရေးကြီးတာဘုရားနဲ့ရသွားဖို့အရေးကြီးတယ်ဟာလေလုယ။ဘာကြောင့်ဆိုတော့ကျွန်တော်ကိုဘုရားသခင်ခတ်ထားတဲ့အရာကိုကျွန်တော်သိသွားတဲ့အခါမှာဘုရားရှင်ကကျွန်တော်တို့ကိုဒီနေ့တင့်ကိုထားရခြင်းလောကမှာထားရခြင်းဘုရားဘုန်းတော်ထင်ရှားဖို့ဖြစ်တော့ကြောင့်တင့်ကိုခတ်တဲ့အရာလေးကိုနားလည်ဖို့အရေးကြီးတယ်။တင့်ကိုဘိတ်သိမ့်ပေးတဲ့အရာကိုနားလည်ဖို့အရေးကြီးတယ်အဲ့ဒီဘိတ်တဲ့ကိုတင်ရတယ်ဆိုတော့တေချာသွားလို့ရှိရင်တင်းရက်တည်းကိုကွာသွားလိမ့်မယ်။အာမင်။တင်းစကားမပြောတတ်ဘူး။ယူရီးယားရောက်တော့ကျွန်တော်စကားပဲပြောတတ်မယ်။
ဗမာပြည်မှာယူရီးယားစကားတလုံးမှမကြဘူးလေဘလို့မှတ်တော်မသိဘူးယူရီးယားစကားဆိုတော့ကျွန်တော်တွေးအောင်တွေးဘူးကျွန်တော်ဟဲ့လားဥနယ်ဝင်းကတကားပိတ်ထားလိုက်တော့ကျွန်တော်တိုက်ပြန်25နှစ်လုံးလုံးနိုင်ငံခြားနဲ့မဆက်သွယ်ဘူးလေကျေးဇူးတော်ကြောင့်ဗမာပြည်မှာအင်္ဂလိပ်စကားလေးရတော့ရှိတော့အင်္ဂလိပ်စကားလေးဆိုတော့နေပါကြားဘူးတယ်လေမဟုတ်လားပြီးတော့တိုက်ပြန်မတွေးတဲ့တော့ဘာကြည့်ကြည့်ဘာလုံးဘာပဲလုပ်ချင်လုပ်ချင်အင်္ဂလိပ်စကားနဲ့နားထောင်ရုပ်ရှင်ကြည့်လဲအင်္ဂလိပ်လိုကြည့်ရတယ်ဆိုတော့တတ်တာမတတ်တာအရေးကြီးအရေးကြီးတော့သိတယ်အင်္ဂလိပ်လိုပါဟုတ်လားမဟုတ်လားထိုင်းစကားကျွန်တော်တလုံးတော့မတတ်ဘူးလေရောက်သွားတဲ့ကနုံဆောင်စာမစီဟာဟုတ်ပက်ချက်ဒါမသိဘူးဒါလည်းမသိဘူးကျွန်တော်အလွတ်ကျရခေါ်ရောက်သွားတဲ့ခါကျတော့မှသမင်းကျော်တို့ခောက်ဖတ်ခောက်ဖတ်အဲ့ဒါနဲ့ကျွန်တော်၃နှစ်လောက်နေခဲ့တာခောက်ဖတ်ပဲသိတယ်သမင်းကျော်အလွတ်ဖြစ်တယ်ပြီးတော့ဘာလို့အနီးအဲ့ဒါဒါပေါ့လေဒါပေါ့အနီးဒါလည်းပက်တာအနီးနဲ့ခောက်ဖတ်နဲ့တည်းအလွတ်ဖြစ်သွားတာပြီးတော့မကုတ်တိုင်းပြည်မှာထွက်လာတဲ့အတွက်ကြောင့်ထိုင်းနိုင်ငံရောက်သွားတဲ့ခါမှာကိုအရင်စိတ်ငယ်တာပေါ့တခါမှမရောက်ဘူးတဲ့နိုင်ငံတငယ်ချင်းမရှိတဲ့နိုင်ငံခက်ခဲမှုရှိတယ်ဒါပေမဲ့အဲ့ဒီဖယားကကျွန်တော်အာမခံပေးတဲ့ဖယားပဲအာမင်အာမင်အဲ့ဒီဖယားကအာမခံချက်ပေးတယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော့ကျွန်တော်သိလာတဲ့ခါမှာလေကျွန်တော်ရက်တိဘူးကွာသွားတယ်ကျွန်တော်လမ်းလျှောက်မှုကွာသွားကျွန်တော်စကားပြောဖို့ဆိုကွာပထမနှစ်ခရက်ကကျွန်တော်ကအဲ့ခရက်ရက်တိတယ်ဘယ်ရလာစပါပြက်လာတယ်ပြောရဲဘာပြောသေးလားခင်ဗျာဗမာပြက်လာပြန်ဗမာနဲ့မတူဘူးတဲ့ဗမာနဲ့မတူဘူးတဲ့ဗမာနဲ့အသားမဲတယ်တန်ပြောတာကျွန်တော်ပြောတယ်မဟုတ်ဘူးလို့ငါတို့ဗမာဒီရုပ်ပဲလို့တတိုင်းပြည်တော့ဒီရုပ်မင်းတို့တိုင်းပြည်ရောက်မှမဲတော့ဖြစ်ကောင်းဖြစ်နေမယ်လို့ကျွန်တော်ပြောလိုက်ဗမာတွေနဲ့တို့တိုင်းပြည်ရောက်မှမဲတယ်ဆိုကျွန်တော်ပြောရောမဟုတ်ဘူးတဲ့ငါတွေ့ဘူးတဲ့ဗမာတွေအသားမဲမဟုတ်ဘူးမင်းရန်ကုန်လာကြည့်ရန်ကုန်မှာဒီရုပ်ကြည့်ပြီးအားလုံးဒီနေ့ကျွန်တော်ပြောချင်တယ်တင်ဘူးလဲဆိုတင်တိလို့ရှိရင်ဒီရက်တည်းလို့ရတယ်ဒီနေ့ဘုရားရှင်ကတိကိုဘယ်လိုပြောလဲဘုရားသခင်ရဲ့ဂုံကျေးဇူးများကိုပေါ်ပြစေခြင်းကရွေးချယ်တော်မူသောအမျိုးပြချာကြီးပြီးတော့ဘာလို့မင်းစည်းစိမ်ရှိသောယေဘုဟိဟာလေလုယာအာမင်ဒီနေ့ကျွန်တော်ဘုရားသခင်ကတင့်ကိုမင်းအဲ့ဒီမင်းတော်မှာရှုပ်ကတ်တဲ့မင်းမဟုတ်ဘူးအဲ့ဒီမင်းတော်မှာအင်မတန်ဆင်းရဲတဲ့မင်းမဟုတ်ဘူးစည်းစိမ်နဲ့ပြည့်စုံသောယေဘုဟိဟာလေလုယာအာမင်မင်းဆိုတာဘာလို့ပြောတာအာနာရှိတော်သူပြောတာဗိသိက်ခံတော်သူပြောတာကျွန်တော်တို့မသိသွားတယ်ထိုင်းပြည်ကိုသူတို့ဘယင်ချီးမြောက်တယ်ဆိုတဲ့စကားလုံးကခေါင်းစဉ်ပေါ့နော် coronation day ဆိုတာဘယင်ချီးမြောက်တဲ့နေ့တကယ်တော့သူတို့ကဘယင်ချီးမြောက်တာမဟုတ်ဘူးဘယင်ဖြစ်ပါပြီလို့ဝိုင်းပေါ်တာမဟုတ်ဘူးဘာလို့လဲလဲ annoy ဗိသိက်ပေးတာဗိသိက်ပေးတာအဲ့ဒီမှာကျွန်တော်စဉ်းစားပြီးတော့အော်ဘုရားသခင်ကငါတို့ကိုဘယင်ဖြစ်စေတဲ့ဗိသိက်ကိုပေးထားတဲ့ဘုရားဖြစ်တယ်။ယေဘုဝဟိတ်ဆိုတဲ့ဗိသိက်ကိုပေးထားတဲ့ဘုရားဖြစ်တယ်။ကျွန်တော်ကိုရိန္သုဩဇာပထမစာလုံးမှာတစ်ချက်လေးကြည့်အောင်။နှစ်ကောကိုရိန္သုဩဇာဒုတိယစာဆောင်အခန်းကြီး1အငယ်20 21မှာပြောလိုက်တယ်တင်တို့နဲ့ငါတို့ကိုကိုရင်သောအစာဒုတိယစာဆောင်အခန်းကြီး1အငယ်20 21ထိုသခင်မှာဘုရားသခင်ဂရုတော်ရှိတဲ့အတိုင်းငါတို့အားဖြင့်ဘုံအထရေတော်ကိုထင်ရှားစေခြင်းကဟောမှန်ဤဟူ၍၎င်းအာမင်ဟူ၍၎င်းဖြစ်သည်။ဒါဆက်ပြောတယ်တင်တို့နဲ့ငါတို့ကိုခရစ်တော်၌တည်စေ၍ဗိသိက်ပေးသောသူကဘုရားသခင်အာမင်အာမင်ဆိုတော့ကျွန်တော်အဲ့ဒီမှာ apply လုပ်လို့ရသွားတယ်တခါလေမှကျွန်တော်တမာချမ်းသာဖတ်တဲ့ခါမှာအပြင်မှာမရှိတော့မတွေးတတ်ဘူးနားလည်သိနော်ဩကျွန်တော်ထိုင်းတယ်လေးတယ်မင်းတို့ဘယင်ကိုမော်ဘူးတဲ့သူ့ကိုဗိသိက်ပေးတာဘယင်ဖြစ်ချင်းဗိသိက်ကိုပေးလဲပြီးတော့သူ့ရဲ့ကိုယ်ခွေချင်းကဘယင်ကိုကိုယ်ခွေတာဖြစ်သွားတယ်တပတ်ပါလားသိနော်သူတို့ကဘယင်ဖြစ်သွားပြီလို့ပြောတော့ချောင်းဘယင်ရဲ့လန်းစင်နေရှိဘယင်လောက်ဆောင်တဲ့အချက်ရှိဘယင်ဆိုတာဒီလိုနေရတယ်လို့ပြောတာဖြစ်တယ်သူဘယင်မဖြစ်ခင်တပတ်လောက်မှာ air hostess ပေါ့နော်လေမယ်လေးကိုသူ့ရဲ့ဇနီးတဲ့အနေနဲ့ဘယင်မအနေနဲ့သူချီးမြှောက်လိုက်တယ်ဘယင်မမိဘရသူချီးမြှောက်လိုက်တယ်အဲ့ဒီမိဘရကတကူတော့မှသူကလေမယ်လေးလေမယ်လေးဖြစ်တယ် Thai Airways ကလေမယ်လေးလေစီးစီးနဲ့သူနဲ့တွေ့သွားတဲ့အချိန်မှာရဲ့ဘယ်လိုလဲတော့မသိဘူးနော်ဘယင်ဖြစ်တယ်လို့ဘယင်အຫນွယ်လေးကိုဝင်သွားတာနဲ့သူ့ရဲ့ဝတ်စားစီမှုကွာသွားတယ်။ငကိုလိုမျိုးသူလှုပ်ချင်တာလှုပ်လို့မရတော့ဘူး။သ
တို့ရဲ့ဝန်စားစီမှုပြောင်းသွားတယ်စကားပြောတာပြောင်းသွားတယ်တို့ရဲ့လမ်းလျှောက်တာပြောင်းသွားတယ်တို့ရဲ့ position ပြောင်းသွားတယ်တို့ခင်ပွင့်တဲ့အနောက်မှာနေရတာတို့ဘေးမှာနေရတာတို့မောင်နှမတွေရဲ့အရှိမနေရတာတို့ဒါတွေအားလုံးကကွာသွားတယ်ငါကိုယ်တော့ကသူကပုံမှန်ပဲလူဖြစ်သောကြောင့် royal family တို့ရဲ့သူကဘယ်မှမရှိတော့မှမရှိမှာပေါ့မဟုတ်လားဟုတ်လားဒါပေမဲ့ဒီကနေ့သူကဘယင်နန်းဆိုင်ရဲ့မိဘရားဖြစ်လာတဲ့အခါမှာဘယင်ညီမတွေကလမ်းလျှောက်တော့သူကဖြစ်တာတပတ်ပဲရှိသေးတာဟုတ်တီမပြတပတ်ပဲရှိတော့ तू ကရှေ့ရလျှောက်ဖို့ခက်တဘောပါပြီနော် तू လျှောက်တာပုံမှန်ဆိုရင်ဘယင်ညီမတို့ဘာလို့အားလုံးလဲ तू ကနောက်မှာလျှောက်တာလေအရင်တော့ရည်စားတော့တယ်အခုတော့နန်းစာစိုးစာနဲ့ဘယင်မဖြစ်သွားတဲ့ခါမှာ तू ကိုဘယင်ညီမတို့ကရှိတူရှိတူအဲ့လိုပါနော်နေရရှေ့ရလျှောက်လေဘယင်နဲ့တူတူလျှောက်လေဆိုအဲ့တော့ तू ကနှုတ်လေးကြည့်လေအဲ့လိုဖြစ်တာကျွန်တော်တွေ့လိုက်တယ်ဖြစ်ချေးပုံမှန်လိုက်လျှောက်ရတယ်ကြောင့်ပြပြတော့ဖြစ်ချင်းပုံမှာလိုက်လျှောက်ရတယ်တင်းကိုဘုရားသခင်ကမင်းစည်းစိမ်ရှိတော့ယေဘရဟိတင်းကိုဘိတ်သိပ်ပေးတော်သူကဘုရားခင်အာမင်ဒီကျိုးဘိတ်သိပ်ခံတော်သူလို့ပြောရင်ရှောလူကိုစဉ်းစားကြည့်ဘိတ်သိပ်ခံတော်သူနော်ဒါမဲ့မဟုတ်ကောက်ကိုလုတ်တဲ့ခါမှာရှောလူကရန်သူကိုတွေ့တော့ဂေါလိယကိုတွေ့လို့ကြောက်နေတယ်။ဘိတ်သိက်ခံတော်သူဖြစ်ပေမဲ့ဘိတ်သိက်ပြတ်တော်သူဖြစ်သွားတယ်သူက။ဘိတ်သိက်မရှိခြင်းကဘုရားစကားနားမထောင်တော့ကြောက်ဖြစ်တယ်။သူ့ဘယင်နေနဲ့ချီးမြှောက်တဲ့ခါမှာဘုရားရှင်သူ့ကိုတကယ်ချီးမြှောက်ပါတယ်။ Prophet ပြုတယ်ရှောလူမင်းဒါပေမဲ့သူတော်သူနတ်ဆိုးကိုနတ်ဆရာကိုသူမဲနတ်အမျိုးသမီးဆုံးမအောင်တော့မစကားပြောတာတို့နတ်ဆရာကိုစကားပြောတာတို့သူ့တက်တော်မှာမလုတ်တဲ့အရာလေကိုလုတ်တဲ့ခါမှာသူ့အသက်တာထဲမှာဆုံးရှုံးသွားတယ်ဒါဝိမင်းကြီးဘုရားရှင်သူ့ကိုဗိတ်သိက်ပေးတဲ့ခါမှာ Tony တို့ annoy လုပ်တာကဘုရားသခင်ဗိတ်သိက်လုပ်တာဘုရားသခင်သူ့နဲ့အတူသွားတော့ဒါဝိကိုနိုင်လာတယ်ဆိုတော့ annoy ရတဲ့သူကဘုရားသခင်ဗိတ်သိက်ခံရတဲ့သူဟာအောင်မြင်ခြင်းဆိုရှိလာတယ်ဘုရားရဲ့ဗိတ်သိက်ခံတော့သူဟာရန်သူကိုရန်သူလို့မထင်မဲနဲ့ငါနိုင်မယ်ဆိုနားလည်တော့သူဖြစ်လာတယ်ရန်သူရှေ့မှာတည်ခြင်းဆိုနိုင်တဲ့သူဖြစ်လာတယ်။ရန်သူရှေ့မှာစပွဲကိုခိမ့်ပြီးသူ့ရဲ့မုတ်ကိုပင်ပွဲကိုပင်ရှံခဲ့ရှိတယ်ဆိုတဲ့ဘုရားကကျိုးကိုပြတဲ့ဘုရားဖြစ်လာတယ်။အာမင်။ဘာကြောင့်လဲ။ဘိသိကြောင့်ဖြစ်တယ်။ယောဟန် First John ပေါ့နော်။ဩဝါဒစာပထမစာဆုံးအခါချင်းနေမှာဒီလိုထပ်ပြီးတော့ပြောတယ်ရှင်ဝတ်ခရစ်ဝင်ရှင်ဝတ်ဩဝါဒစာပထမစာဆုံးအခန်းကြီး1အငယ်20တင်းတို့ဒီတန်ရှင်းတော်ဘုသောဖခင်ရဲ့လက်မှဘိတ်သိက်ကိုဂျေးဘိတ်သိက်ဂျေစုတော်ကိုခံရပြီးခတ်သိမ်းသောအရာတို့ကိုသိကြ၏နှစ်ခါတော့ပြောတယ်တိမောကိုရိန္သုမှာပြောတယ်ရှင်ယောဟန်မှာပြောတယ်တမန်တော်ရှေပေါ်လာပြောတယ်ယောဟန်ကပြောတယ်ယောဟန်ဆိုဖျားခရစ်တော်နဲ့အတူအလွန်ချစ်တော်သားနေတဲ့ယက်ကြီးအလွန်ချစ်တော်သားနေတဲ့ယက်ကြီးတော်သူဖြစ်တယ်ဘယ်ဒီကိုဘယ်ဒီကိုလိုက်တက်လို့အပြာယူတယ Hello ဒီနေ့တက်တက်တာအဲမှာလဲစဉ်းစားကြည့်လို့တမန်တော်ကြီးရှေပေါ်လူကပြောတာရှိတယ်တမန်တော်ယောဟန်ကပြောတာရှိတယ်ယောဟန်ကပြောတဲ့အခါမှာသခင်ခရစ်တော်နဲ့အတူနေပြီးတော့ချစ်တော်သားနဲ့သူခံယူတော့ကြောင့်ငါအသက်တာမှာမင်းကိုပေးတဲ့သူဟာတင်တို့ဒီတန်ရှင်းတော်ဘုရားရဲ့လက်မှာဘိသိက်ကိုဂျေစုတော်နဲ့ခံရပြီးခတ်သိမ်းတော့အရာကိုသိတယ်လို့ပြောတာချင်းအမှုဟာစင်နာချီဦးချီဒီနေ့ကျွန်တော်တို့ကဗိသိက်ခံတော်သူလို့ပြောတာပါလေထူးခြားသောသူကိုပြောတာဖြစ်တယ်ဗိသိက်ခံတော်သူဆိုဘုရားသခင်ရဲ့ annoy လောက်ထားသောကြောင့်သင်ဟာထူးခြားစွာအလုံးလုံးနိုင်တဲ့သူလို့ပြောတာဖြစ်တယ်ဘုရားခင်တင့်ပေါ်မှာအကြံစီရှိတယ်လို့ပြောတာဖြစ်တယ်တင့်အကြံစီအားဖြင့်ဘုရားဘုန်းတော်ထင်ရှားစေမယ်လို့ပြောတာဖြစ်တယ်ဒီဟာကိုကျွန်တော်စဉ်းစားတဲ့အခါမှာရှန်ဆုံကြောင့်ကျွန်တော်တွားပြီးတတိယဒီနေ့ကျွန်မရှိတဲ့ဒီကောင်မတွေရှန်ဆုံကြောင့်နဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးပြောပြချင်တယ်
တရားသူကြီးမှတ်စာအခန်းကြီး7မှာကြည့်လို့ရှိရင်တရားသူကြီးမှတ်စာဆိုတာဓမ္မဟောင်းဘက်မှာစာမျက်နှာ260ပတ်ဝန်းကျင်လောက်မှာရှိတာပေါ့နော်တရားသူအခန်းကြီး73ပေါ့နော်တရားသူကြီးမှတ်စာအခန်းကြီး73လောက်ရောက်လာ73ရောက်လာတဲ့အခါမှာရှံဆုံးအကြောင်းပြောတယ်တချို့နားလျောက်ဒီများစွာသောယုံကြည်သူတွေကကိုဘသူဖြစ်မှမသိတဲ့အတွက်ကြောင့်ဆုံးရှုံးသောသူတွေဖြစ်လာတယ်။တစ်နိုင်ငံမှာမြန်မာလူမျိုးတွေလာပြီးအလုပ်လုပ်ကြတယ် MOU ဆိုတဲ့အရာနဲ့သူတို့လာအလုပ်လုပ်ကြတယ်။ MOU ဆိုတာ Mutual Understanding နိုင်ငံနဲ့နိုင်ငံဆိုင်ထိုးပြီးတော့မှအလုပ်သမားအနေနဲ့လာလုပ်တာဖြစ်တယ်။ဆက်ရုပ်တရုံမှာလုပ်မယ်တတိ315ပတ်ရမယ်။ပြီးတော့မှသူက Social Security ပေးမယ်။အဲ့ဒါကြောင့် 900 ခန်းလုံးပြန်ဖြတ်တယ်social security ဆိုတာကျွန်တော်ဘာလဲဆိုတော့ဘာလဲပမာလို့ပါခေါ်လဲ social security ဆိုပါခေါ်လဲလားပမာလို့အာမခါပေါ့เนาะအခွင့်အရေးအာမခါဒီမှာလည်းရှိတယ်မလား social security ရှိလားမရှိလားရှိတယ်ယူရီးယားမှာလည်းရှိတယ်ပကံဆောင်ပုံလို့ခေါ်တယ်ဆိုတော့အလုပ်သမားတွေအားလုံးကိုပကံဆောင်ပုံပေးထားတယ်ဒါပေမဲ့ကျွန်တော်မြန်မာလူမျိုးတွေကတယောက်မှဒီ social security နားမလဲတယောက်မှနားမလဲနားမလဲတော့သူတို့ပြောလို့ဆိုငါတို့ဆရာပတ်စံဖြတ်တယ်ငါတို့ဆရာပတ်စံဖြတ်တယ်ဗမာပြည်မှာဆိုင်းထိုးတော့ဒါမှပါဘူးပေါ့နားလဲနော်ပတ်စံဖြတ်တဲ့အကြောင်းမှပါတော့သူတို့အစိုးရသွားပြီးတော့ဆန္ဒပြကြတယ်ငါတို့ခေါင်းငုံဖြတ်တယ်ဘာညာမဟုတ်ဘူးလေဟိုတိုင်းကမှအလုပ်သမားတိုင်းက900ခန်းသူလဆိုင်900ခန်းတော့အစိုးရအသူတို့တွေလဆိုင်တွေပေးရတယ်ပြီးတော့ကုမ္ပဏီကသူ900ခန်းတော့100ခန်းတော့အစိုးရပေးတယ်အဲ့ဒီ social security ဆိုအင်မတန်ကကောင်းတဲ့အရာဖြစ်တယ်ဆိုတော့သူမသိတော့သူတိရပါလဲဆိုသူစီမှာ900ခန်းလုံးဖြတ်သွားတယ်ဒါပဲငါဆက်ပတ်ဆက်ဖြတ်တယ်ငါဆက်ပတ်ဆက်ပြတော့တိုင်တဲ့ခါတော့ဆိုမိတော့ဘာလို့ ਆ ဆို NGO စီကို training ပေးပြီးတော့မှဒီလူတွေ live ဆက်ကျွန်တော်အသိတော်တွေမှာဒီပြဿနာအများကြီးရှိတယ်တော်တယ်လာတိုင်နေဆိုတော့တတိယဖြတ်ပြန်ပြီးတတိယဖြတ်ပြန်အမှတော့ဖြတ်တာမဟုတ်ဘူးသူတို့ရဲ့အခွင့်အရေးအတွက်ဝေစုထားပေးတာနားလည်နော်ဆိုတော့ဟိုမှာဆိုရင် social security ရတဲ့သူကကျန်းမာရေးအတွက်လုံးဝပူစရာမလို့ free တခုဖြစ်လို့ရှိရင်ကျန်းမာရေး free ပြီးတော့မှဒါရရသွားတယ်ဘာလို့ဆိုတော့သိတဲ့ချင်းတစ်ပတ်ဝင်လျှော်ပေးတာလေလက်ကလေးထိသွားတယ်ခြေထောက်လေးထိသွားတယ်လက်ပြတ်သွားတယ်ဘာပြတ်သွားဆိုရှင်သူသိတဲ့နှစ်သိန်းသုံးသိန်းဘတ်ဝင်တယ်သူပြန်ပေးတာဆိုတော့အလုံးလိုက်ကန်ယူပါရင်ပြန်သွားတယ်ဖွင့်လေအများရှိတယ်ဆိုတော့ social security အမှတ်ကောင်းတယ်နောက်ဆုံးပဲသူထေသွားရင်တော့မှထေသွားရင်တော့မှသူက3သိန်းတော့ပြတယ်ဆိုတော့ဒေါ်လာ1000တော့ယူပြီးမှအိမ်ပြန်သွားတယ်ဆိုတော့အတုပလှတာပေါ့နော်ဘယ်ပြောဆိုတော့ဒီလိုညာအလုံးရှိပေမဲ့နောက်ဆုံးပဲသူတို့ဘာမှမယူဖြစ်တော့မှအသက်50ပြည့်ရင်အဲ့ငွေအကုန်ပြတ်ထုတ်ပေးတယ်အတိုးနဲ့ပြတ်ထုတ်ပေးတယ်ဆိုရဆိုတော့ဒီဟာတွေအားလုံးကိုတယောက်မှမသိတဲ့အတွက်ကြောင့် social security ကိုဘယ်သူမှမလုပ်ချင်ကျွန်တော်ပြောချင်ပါဘာမှမရှိသေးတာတွေကဟုတ်လားမဟုတ်လားမရှိခဲ့တော့ကိုတိုင်းပြည်မှာမရှိတော့ဒီဘက်ရောက်လာတဲ့ခါမှာအဲ့လိုပေးတဲ့ခါမှာမလုပ်ချင်ကြဘူးတင်ပေးရတယ်မဟုတ်ဘူးနေမင်းတို့ဒီငွေရစုထားတာမင်းတို့က900ခန်းတော့တစ်ထည့်က900ခန်းတော့အသက်50ပြည့်လို့ရှိအဲ့တော့အလုံးလိုက်ပြတ်ထုတ်ပေးတာလေအတူလဲပါတယ်ဆိုတော့နေထိုင်တဲ့စုတဲ့ငွေလေးရသွားတယ်အဲ့တော့မှပဲအော် social security ကောင်းတယ် social အဲ့တော့မှတခါတအောင်ဝိုင်းပြီးတော့မလုပ်ကြဘူးအော်ဒီနေ့ကျွန်တော်တမတရားကိုကျွန်တော်နားလဲပို့ရေးချင်တယ်တမတရားအသင်ဘသူဖြစ်လဲဆိုတော့သိပြီးနောက်မှရှိတဲ့အခွင့်အရေးကိုပဲမလိုချင်တဲ့သင်လုပ်ရမယ့်တာဝန်နားလဲပို့ရေးချင်တယ်အာမင် social security ဆိုငါးရကတော့ဖြတ်သွားတော့ဒီကိုကြီးစွားလဲအရှင်တို့က social security မရှိတဲ့ကြောင်းအလုပ်သမားတွေကျွန်တော်ဘာလို့လဲဆိုတော့တစ်နှစ်ကို1900ตัว insurance ဒီ medical insurance 1900ရှိတယ်ကျွန်တော်အတင်းတော့အမှုတော်ဆောင်တွေမှာပါတယ်ตัวနှစ်ခုရွေးလို့ရတယ် bachelor နဲ့ medical ယူမလားဆိုတော့ medical check up လုပ်တဲ့ခါ bachelor နဲ့လုပ်မလား1900ပေး medical check up plus medical insurance ပေါ့နော်အဲ့တော့သူကဘာဆုတောင်းလဲဟာဘုရားရှင်အတင်းတော့ကျူးစင်းဟုတ်ချက်မလားဆုတောင်းတာဆရာဆုတောင်းပေးပါတဲ့ကျွန်တော်1900မပေးချင်ဘူးတဲ့ bachelor နဲ့အစီအပြေအောင်ဆုတောင်းပေးပါဘာ600နဲ့အဆင်ပြေအောင်ဆူတောင်းပေးပါလေ။ဒါဘာ600နဲ့ဘာ1900ပြောစား။အဲဟိုမှာ medical insurance ကနောက်ထပ်ပတ်1300ပေး။တစ်နှစ်ပတ်လုံးကြိုက်တာဖြစ်အကုန်ပေးတယ်။ကျမတို့တစ်ခါမှဆေးရုံမပေါင်းလာလိုက်သေးတယ်နော်။ तू ကတသက်လုံးပဲမသေးတော့ပဲဖွဲ့ရုပ်မျိုးနဲ့တော့ပြောနေတာ။ရှင်းပြတဲ့အခါကျတော့ तू နားလည်သွားတယ်။ရှန့်ဆုံးဥပမာကျွန်တော်ပေးမယ်။တရားသူကြီးမှတ်စာအခန်း73တရားသူကြီးမှတ်စာဆမေနာ290ပါရှိတယ်။ဓမ္မဟောင်းပဲဖြစ်။ဤသေးလအမျိုးသားတွေထာဝရဘုရားဒုစိတ်ကိုပြုတ်တော်ကြောင့်ထာဝရဘုရားတွေသူတို့ကို ability လူတွေလက်တော်အနှစ်40ပတ်လုံးအပ်တယ်။ဒ
ဒံမျိုးဇေယျမျိုးသားမာနောအမည်ရှိသောသူတယောက်ရှိသူ၏မယားသည်မြုံသောကြောင့်သားမခွာသာရဖျားဤကောင်းကင်တမန်သည်ထိုမိမအားကိုထင်ရှား၍တင်းသည်မြုံသောကြောင့်သားမခွာတော်လည်းယခုပရိသေကိုယူ၍သားယောက်ျားကိုပွားမြင်လိမ့်မည်ဟုဆိုပြီးလေဒိပြုသောစပြည့်ရေကိုမတောင်းနဲ့တေတဲကိုမတောင်းနဲ့မစင်ကျင်သောအစာကိုမစားနဲ့အချောင်းမူကပရိသေယူ၍ပွားမြင်လက်တန်သောသားယောက်ျားသည်စပြည့်ရေချီကိုမခံဘဲအမိဝမ်းထဲမှစာရဘုရားသခင်ဤနာဇရီလူဖြစ်လိမ့်မည်ဟုသူဒီလည်းဤသာအမျိုးတို့ဤဖိလိတုလူတို့လက်မှကယ်နှုတ်ဆပြုလိမ့်မည်ဟုဆိုရဲဆိုတော့ဘုရားသခင်ကမာနောဆိုတဲ့လူကိုသာပြီးတော့မှစကားပြောတယ်သူ့ရဲ့မိမမြုံတယ်သူ့မိမကိုလာစကားပြောတဲ့အခါမှာသားယောက်ျားဝေးလိမ့်မယ်တဲ့အဲ့ဒီသားဟာတဲ့ဤသီလလူမျိုးတွေကိုဖိလိတိလူတွေစီကနေဆွတ်ထုတ်မဲ့သူဖြစ်တယ်တဲ့ရည်ရွယ်ချက်ရှိတယ်တတော့သူ့ကိုတဲ့စပင်းလည်းမရိတ်နဲ့တဲ့အစာအစာဆွေးလို့ရှိရင်လည်းတန့်ရှင်းတဲ့အစာပဲဆွေးပါဆိုပြန်ကောင်းဝိတ္တမှာစကားပြောတော့ရည်ရွယ်ချက်ရှိပေမဲ့အချိန်တန်လာတဲ့အခါမှာအခန်းကြီး73မှာပဲကျွန်တော်ကြော်လိုက်တော့မယ်ငွေ24 25မှာထိုမိမတဲ့သားယောက်ျားကိုဖွားမြင်ပြီးရှံဆုံအမည်ဖြစ်မဲ့သူငယ်သည်ကြီးပွား၍ထာရပိယကောင်းကြီးပေတော်မူထာရပိယဝိညာဉ်တော်သည်ဇောရာမြို့နှင့်အေရှာတော်ရာမြို့စကြဒံမြို့တက်တဲ့တစ်ခါတလေနိုးစားပြီဖခင်သခင်ပြောတဲ့အတိုင်းပဲရှံဆုံဆိုတဲ့သားလေးမွေးလာတယ်ဖခင်အကြံစီရှိတယ်အဝဇာကောင်းတာသူ့စီမှာဖခင်အကြံစီနဲ့မွေးပွားလာပြီးတော့မှသူကနောက်ဆုံးတော့ဣသရေလမျိုးတွေရဲ့တရားသူကြီးမှတ်စာမှာနောက်ဆုံးတော့မင်းဖြစ်တယ်နှစ်20လောက်သူပို့ဆိုးခဲ့တယ်သူဖြစ်တယ်သူမဖျားကြီးကြီးမားအကြံစီရှိတယ်စဉ်းစားကြည့်ပေါ့ငါသူ့အမျိုးကသိုးသောကြောင့်ဖိလစ်တူလူတွေအောက်မှာပါလက်စတိုင်းတွေအောက်မှာအစ္စရေလတွေရောက်တယ်ပါလက်စတိုင်းဘုကိဆိုပါလက်စတိုင်းပေါ့ပါလက်စတိုင်းအောက်မှာအစ္စရေလတွေရောက်တယ်အဲ့ဒီမှာသူ့လူချင်းကိုလုတ်ဖို့ရအတွက်ဘုရုထားလဲရှံဆုံးမထားတယ်ဒီနေ့များစွာပျောက်ဆုံးဝိညာဉ်တွေအတွက်ဘုရုထားလဲတင့်ကိုထားလဲအာမင်များစွာသူတွေကိုအောင်မြင်ဖို့ရအတွက်ဘုရုထားလဲတင့်ကိုအသုံးပြုမဲ့ဘုရားဖြစ်တယ်တဲ့အဖြစ်တဲ့အမျိုးအောင်မြင်ခြင်းရတော့မကလွတ်ချင်းလို့ခေါ်တဲ့အရာကိုသူ့ကိုပေးဖို့ရတဲ့ဘုရားခင်ပြင်ဆင်တဲ့ဘုရားဖြစ်ရှာဆုံးမှန်တယ်ဒါပေမဲ့ तू ကဘုရားခန့်ထားတော့ तू သိပေမဲ့ तू အင်အားသိကြည့်တယ်ဆိုကျွန်တော်အားနာလိုက်ပြီးသားပဲအငယ်6မှာအခန်းကြီး14ပါထာဝရဘုရားရဲ့ဝိညာဉ်တော်သည်သူ့အပေါ်မှာတက်ရောက်သဖြင့် तू သည်စိတ်တငယ်ကိုဆွဲဖြဲတကယ်သူထိုချင်းတဲ့ကိုဆွဲဖြဲတိုက်တရှင်တော်ဝိညာဉ်တော်ချိတ်ပွလားရောက်လာလားမရောက်လာလားဝိညာဉ်တော်ရှိတယ်နော်ဝိညာဉ်တော်ဗိတ်သိမ့်ပေးတယ်နော်ဒါမဲ့ तू ဘာလုပ်လဲသိလားတပားအမျိုးသားကိုလိုချင်တယ်စာ तू ဆက်လွဲတာတပားမျိုးသားကို तू လိုချင်တယ်တပားအမျိုးသားကမရရင်မနေနိုင်ဘူးဆိုတဲ့အသက်တာရောက်လာတယ် तू ဘုရားသခင်ပြောတဲ့တပားမျိုးသားကိုနောက်ပဲမပြုတ်အောင်ဆိုတဲ့အရာမှာ तू စပြီးပြုတ်လာတယ်သူတက်တာမလုတ်တဲ့နဲ့တရေတဲ့မတော့အောင်ဆိုရင်ဘာသူတောက်ဖို့ရတယ်ဆိုစဉ်းစားလာတယ်။သူတက်တာအထက်မှာဘုရားသခင်ခတ်ထားတဲ့အရာကိုသိရသားနဲ့ယူရချက်ရှိရသားနဲ့အဲ့ဒီယူရချက်ကိုသူမသိဘူးဖြစ်တယ်။အတိမတ်မပြုတ်လို့ကျွန်တော်ပြောရမှာပေါ့။ဒီနေ့ချစ်စွာသောညီကောင်မောင်တို့ကတဲ့တက်တာထဲမှာယူရချက်အတိမတ်ပြုတ်တက်ဖို့ရရင်အင်မတန်မှအရေးကြီးတယ်။မွေးကလေးကရှံဆုံကိုဘုရားသခင်ကနာစီလူလို့သတ်မှတ်ပေးတယ်။မွေးကလေးကသူ့အမေပြေအဲ့ဒီတိုင်မှာချင့်ပေမဲ့သူလမ်းလျှောက်တဲ့အခါမှာသူ့ရဲ့ဩဝါဒကဘုရားသခင်အပွဲ့လောက်တကတခုသဘောပေါက်နော်ဘုရားသခင်သူ့ကိုဖြစ်စေတာတခုခွန်အားပေးတယ်ဗိသိက်ပေးတယ်သူလောက်တာမှန်သမျှဘုရားအင်အားပေးပေမဲ့သူ့ရဲ့အတွေးခေါ်ကယူရချက်ကပွဲတာကျွန်တော်တွေ့ဒီနေ့များစွာသောယုံကြည်သူတွေသင်ဘဒူလဲဆိုနားလဲပို့ကောင်းတယ်တဲ့ဘဒူလဲဆိုတော့ကောင်းကောင်းသိသွားလို့ရှိရင်တဲ့ရက်တွေမှုကဘုရားသခင်ဘုန်းတော်တွေကြီးမားစွာလုပ်လို့ဘုရားသခင်တဲ့အစွမ်းကိုမထုတ်ဘူးတော့သတိထားဖို့ရည်ကြည်အစွမ်းဘရောမထုတ်ဘူးဘုရားသခင်တဲ့မှာရှိတဲ့အစွမ်းတတိထည့်ထားတဲ့ရောက်ဘတော်မှမထုတ်ဘူးဒါပေမဲ့သုံးလို့မရဘူးဖြစ်သွားတယ်အခန်းကြီး16လောက်ကိုရောက်လာတဲ့အခါမှာ15 16လောက်ကိုရောက်လာတဲ့အခါမှာရှံဆုံအဖန်ခံရတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှတင်နာလေထားတယ်။နောက်ဆုံးမဲ့သူ့မှာခွန်အားရှိပေမဲ့သူ့အသက်တာထဲမှာမာယွင်းစွာမိမကိုယူတယ်။အဲ့ဒီမိမကိုစကလုံးတွေထွက်ပြီးတဲ့အခါမှာတော့သူအဖမ်းခါရတယ်။ပလက်တီပါလက်စတိုင်းတွေလာပြီးတော့ဖမ်းသွားတယ်။အဲ့ခုသူလာဖမ်းသွားတာကြောင့်တွေ့တယ်။
နောက်ဆုံးပြီးသူဆောက်တောင်းတဲ့အချက်ကလေးကျွန်တော်ပြောချင်တယ်အခန်းကြီး16အငယ်28မှာပီလိတိမင်းနေလာခေါ်သွားတဲ့ကြောင်းအငယ်27ခေါ်မှာထိုရက်၌ယောက်ျားမိန်းမတို့သည်အပြည့်ရှိကြ၏ဖိလိတိမင်းအပေါင်းတို့လည်းပါကြ၏ဇယက်မိုးပေါ်မှာလည်း3000ပြလောက်သောယောက်ျားမိန်းမတို့သည်ရှမ်းဆုံကစားသူကိုကြည့်ရှုလျက်နေကြ၏ရှမ်းဆုံကလည်းအိုထာရဘုရားနောက်ဆုံးပေးစကားဖြစ်တယ်ရှမ်းဆုံကလည်းအိုအရှင်ထာရဘုရားအကျွန်ုပ်ကိုပေါင်းပေးတော်မူပါအကျွန်ုပ်မျက်စိနှစ်ဖက်ကိုဖောက်သောဖိလိတိလူတို့၌တမြိုင်နှင့်အပြစ်ဒဏ်ပေးနိုင်၏အကြောင်းယခုတစ်ချိန်မျှတာခွန်အားကိုပြန်ပေးတော်မူပါဘုရားဟုထာဝရဘုရားအဆုတောင်းကြပြီးမှဇယက်ခေါင်တိုင်းနှစ်တိုင်းတို့ကိုလက်ရလက်လက်ဝဲလက်နှစ်ဖက်ပြန်ကြွေမိနေတဲ့အကျွန်ုပ်ဒီဖိလိတိလူတို့နဲ့အတူတည်ရပါစေဟုဆုတောင်းတယ်တည်ရပါစေဟုဆိုတဲ့အားထုတ်ရဲ့ကိုယ်ကိုညှတ်ချသဖြင့်ဇယက်ဒီမင်းများလူများအပေါင်းတို့လဲ၍ဖိလိတိထိုတို့အသက်ရှင်စဉ်အခါတတ်တည်တဲ့တည်စဉ်အခါတာ၍များသောသူတို့ကိုတတ်တည်ပြီးရှမ်းဆုံးဒီဝေချက်ရှိတယ်ခွန်အားပေးတယ်သူတည်သွားတယ်နောက်ဆုံးပိတ်မှာသူနောင်တရတဲ့စကားလုံးကကျွန်တော်လည်းတည်ခြင်းလေဘာလို့တည်ခြင်းလဲဘုရားအကြံစီမပြည့်စုံလို့ဖြစ်တယ်သူလှုပ်ခြင်းတဲ့အပိုင်းမှာသူအခွင့်အရေးသူဇာတိကိုအများကြီးခွင့်ရေးပေးသွားတော့ကြောင့်ဖြစ်တယ်ဒီလိုပိတ်သိခံတော့သူတွေများစွာသူတွေလုတ်ချလာလို့တာရှိတယ်နော်ဒီသက်အသက်တာတော့ဘုရားသခင်စကားပြောပါစေအာမင်ဒီလိုဘုရားသခင်ကတင့်ကိုတာ၍ကြီးသောအမှုကိုပြုခြင်းနဲ့ဘုရားဖြစ်တော်ကြောင့်မင်းစည်းစိမ်ရှိသောယေဘုရောဟိတ်ခန္ဓာဘုရားသခင်အောင်မြင်ခြင်းကိုသင်သေးဆောင်ပြီးတော့တာရှင်းသောပြည်တော်ဘုရားကိုပေးထားတာဖြစ်တယ်ကပောင်းကျအခန်း39မှာရောက်လာတဲ့ခါမှာတော့ယောသအကြောင်းကျွန်တော်ဒါလေးနဲ့ပြောပြီးကျွန်တော်ပိတ်ဒီယောသကဘုရားသခင်ရဲ့ယူပါဝင်အိမ်မဲ့တော့ပဲသူရတယ်သူဖြစ်တယ်။ယောသကိုဘိတ်သိမ့်ပေးတယ်လို့မပြောကျွန်တော်သဘောကျဘူး။ဘုရားသခင်ယောသကိုဘိတ်သိမ့်ပေးပါလို့ဆိုမပါဘူး။မတွေ့ဘူးကျွန်တော်။ဒါပေမဲ့သူ့မှာယူပါဖို့ရှိတယ်။ဘိတ်သိမ့်ရှိခြင်းဟာဂျေဇုလိုဖြစ်တယ်။ဒါပေမဲ့အဲ့ဒီဘိတ်သိမ့်ရှိခြင်းအပေါ်မှာတာဝန်ကျေးဇူးမှုပြုဖို့ဖြစ်ပေမဲ့ဒီခါလေးမှာကျွန်တော်အသက်တာမှာလွဲမားစွာယက်တည်တဲ့အတွက်ကြောင့်ဆုံးရှုံးခြင်းရောက်သွားတယ်။ယောသကအခန်းကြီး39မှာအငယ်ခုနှစ်ကျော်ဖြစ်တဲ့ညီကိုရင်းနေတဲ့ရောင်စားခြင်းကိုခံရတဲ့ပေါတိပသိအိမ်ကိုရောက်သွားတဲ့အခါမှာသူကျော်နေနဲ့ရောက်သွားတာဖြစ်တယ်။ဒီချိန်လေးမှာရေးထားတဲ့စကားဖြစ်တယ်။သူပြောလဲဆိုတော့တခင်ဤမရသည်ယောသကိုတတ်မဲ့သောစိတ်နှင့်ငါနဲ့အတူအိပ်ပါဟုဆိုပြီးယောသကလည်းအကျွန်ုပ်တည်ကိုတော်၌ရှိသမျှဥစ္စာကိုကိုတော်လက်သူအပ်ပါလေ။အချစ်တော်ကိုရောနိုင်အဘယ်ဥစ္စာရှိသမျှကိုမသိမှတ်ပါဘူး။ဤအိမ်တွင်ကျွန်တော်တို့တာပြည့်ကြီးသောသူမရှိပါဘူး။အကိုရဲ့မယားမှတပါးအခြားဘယ်နေရာမှာကျွန်တော်ကိုမမြင်ဘူး။တို့ပြည့်အပြစ်ကြီးသောအမှုကိုကျွန်တော်ပြုပြီးဘုရားသခင်ကိုအဘယ်သို့ပြစ်မှားနိုင်သည်။ရှမ်းဆောင်ကဘုရားကိုမကြောက်ဘူး။ဘိသိက်ခံနဲ့မကြောက်ဘူး။ဘိသိက်ခံနဲ့အကြံစီရှိတယ်မကြောက်ဘူး။ရှောတကဘုရားကိုကြောက်တယ်။တင်သာအဲ့နှစ်ဦးရဲ့အောက်မှာအလုတ်လုပ်ရမယ်ဆိုရင်ဘဒုအောက်မှာတည်းအလုတ်လုပ်မယ်။ခွန်အားကြီးသောသူရဲ့အောက်မှာလုပ်မလား။ဘုရားကိုကြောက်ရသောသူရဲ့နောက်မှာလုပ်မယ်စဉ်းစားဖို့။များသောသူတွေကရောတနာကအလုတ်လုပ်မယ်လို့တတ်မှတ်မယ်။ရောတက character ကောင်းတယ်။အကျင့်ကောင်းတယ်။သူတို့ကဘာလို့အကျင့်ကောင်းလဲ။အကျင့်ကောင်းခြင်းကအကျင့်မဟုတ်ဘူး။ဘုရားကိုကြောက်ရသောကြောင့်ဖြစ်တယ်။အာမင်။ဒီတဲ့အခွင့်အရေးရှိပေမဲ့အဲ့ဒီအခွင့်အရေးကသူနဲ့မဆိုင်ဘူးလို့သူတတ်မှတ်ထားတယ်။အဲ့ဒီအခွင့်အရေးကသူ့မှာအခွင့်အရေးရှိတယ်ဆိုတော့လူမင်မင်းမဖျားမိတယ်သူသိထားတယ်။သူ့မှာယူပါကိုရှိတယ်လို့ပြောရင်အိမ်မက်လေးပဲသူရှိတယ်။အဲ့ဒီအိမ်မက်ကိုဖျားတယ်သုံးခါလေးခါမပြောင်းဘူးနှစ်ခါတော့ပြောင်း။ပထမတစ်ခါမှာဂျယ်ရီအားလုံးကဝိုင်းပြီးတော့မှသူ့ရှိခိုးတယ်ဆိုတဲ့အကြောင်း။ပထမတစ်ခါမှာသူ့ကိုကောက်ရိုးရဲချက်ချီကောက်ရိုးတွေကသူ့ကိုဝိုင်းပြီးတော့မှရှိခိုးတယ်ဆိုတဲ့အကြောင်း။ဒုတိယကမှာနေနဲ့လာပါသူ့ကိုချစ်ခိုးတဲ့ဆိုတဲ့အကြောင်းသူတလောက်ပဲသူသိပြီးအဲ့ဒီယူပါုံနဲ့ပဲသူလမ်းလျှောက်သွားတာဖြစ်တယ်။သူ့ဘဝထဲမှာဘလောက်ကြီးမားစွာဖြစ်မဲ့ဘာညာဆိုတဲ့အကြောင်းကိုသူကပုံရိပ်လောက်ပဲသူရတယ်သူဖြစ်ပေမဲ့အဲ့ဒါကိုသူကောင်းကောင်းသဘောပေါက်ပြီးတော့ဘုရားခင်နဲ့တွေ့ရလို့ဖြစ်တယ်။
ဘောဒီမဘေးအိမ်ကိုရောက်တဲ့အခါမှာသူဒီဖယားသခင်ကိုအဘယ်သို့ပြစ်မှားနိုင်မည်သဘောပေါက်ဖို့ရည်ချည်တယ်အာမင်ဘဒူးမှမတွေ့တဲ့အချိန်မှာလှုပ်ချင်တာလှုပ်တတ်တဲ့သူတွေကလူတိုင်းမှာရှိတတ်ပါတယ်ဟုတ်လားမဟုတ်လားဘဒူးမှမရှိတဲ့အချိန်မှာတကားလေးပွေပိတ်ပြီးတော့အသားလေးတယောက်ထည့်ချိန်မှာကိုမဟုတ်တော့ခါပလင်းလေးထုတ်ပြီးတော့တောက်တာရှိတယ်လေအဲ့ဒါနော်တချို့လဲမကောင်းတဲ့ရုပ်ရှင်တွေကြည့်တာရှိနိုင်တယ်။တချို့လဲမကောင်းတာတစ်ခုခုပေါ့နော်စဉ်းစားတတ်တယ်။လူရှိမှာတော့ရေလေလေလူကောင်းကြီးတွေတတ်မှတ်ပြီးတော့မှယောသမရှိ။နောက်ဆုံးပဲသူထွက်ပြေးတဲ့ဒီလှုပ်လာတယ်။ထွက်ပြေး။ဘာလို့ထွက်ပြေးလဲ။သူဖယားကိုကြောက်တော့ကြောက်ပြေး။အာမင်ဒီယောသကိုဘုရားခင်ချီးမြှောက်တော်တာနောက်ပိုင်းမှာကျွန်တော်တွေ့နေပြီအခန်းကြီး41လောက်မှာရောက်လာတဲ့ခါမှာအိမ်မက်မက်တာနဲ့ပတ်သက်ပြီးတော့ဘုရားခင်စကားပြောတယ်အိမ်မက်ကသူအဖြေပေးနိုင်လာတယ်သူထောင်ချတဲ့ဘုရင်ဖာရောဘုရင်ရှေ့ကိုရောက်သွားတဲ့ခါမှာသူပြောတဲ့စကားတွေပြီးတော့သူ့ကိုဖာရောဘုရင်ကဗာပြောလဲဆိုတဲ့အကြောင်းကြောင့်နောက်ဆုံးမိဖာအခန်းငယ်39ထို့သောယောသတ်လျှောက်သောစကားကိုဖာရောမင်းအဆရှိသောကျွန်တော်မျိုးအပေါင်းတို့သည်နှစ်သက်ကြ၍ကဘောက်ချံခန်းကြီး41ငွေ39 38ရောက်လာဖာရောမင်းကဘုရားသခင်၏ဝိညာဉ်တော်ကိုရပ်၍ဤကဲ့သို့သောသူကိုအပေမှာရှာ၍ဟာလေလုယာအာမင်ကိုကိုယ်တိုင်ပဲသိတာမဟုတ်ဘူးဝိညာဉ်တော်ရတယ်ဆိုတော့အပြင်ကလူကတွေ့တာမထဘုရားသခင်ကတင့်ကိုဗိတ်သိမ့်ပေးတယ်ဆိုတော့အဆဖြစ်တယ်တင့်တက်တာတည်းမှာဘုရားသခင်ဗိတ်သိမ့်ပြီးတော့ကျေးဇူးချီးမွမ်းပြီးတင့်စားလျှောက်ရင်ဘုရားသခင်တင့်စားပြီးတော့ character လို့ခေါ်တဲ့ဘုရားသခင်မပြစ်မှားတဲ့တက်တာဘုရားသခင်အောင်မြင်တဲ့တက်တာကိုလမ်းလျှောက်စေမယ်လို့ပြောလာတဲ့အသက်တာဟာတင့်ကိုလူတွေကကြည့်ဒီလူကဗိတ်သိမ့်ခံတော့သူလို့သတ်မှတ်နေမယ်အာမင်ဒီနေ့ဘုရားသခင်လိုချင်တာဘုရားသခင်ရှေ့လူတို့ရှေ့မှာမျက်နှာရတော့သူဖြစ်စေခြင်းနဲ့ဘုရားဖြစ်တယ်အာမင်ဒီခရိယာပါဟာဒီခရိယာကမလွယ်ဘူးဆိုရင်ပိုင်လို့ရှင်တော်မဟုတ်ရှန်ဆောင်ကမိတ်သိက္ခာပဲမဲ့ရှန်ဆောင်ကြောက်ရတယ်ကြောက်ကြောက်ပြီးယွန်းတာယွန်းကြောက်ကြည့်တဲ့သူကြောက်ကြတာပါလက်တီနာတွေကခွန်အားကြီးသောကြောင့်ဘုရားခင်ရဲ့အခွင့်အရေးနဲ့အကုန်လျှောက်လို့တာဒီနေ့ဘုရားလိုချင်တာတင့်ကိုချီးမြှောက်ထားတဲ့ဘုရားကတင်ဘာနဲ့ build up လုပ်ရလဲဆိုတော့ကိုယ့်ကိုဘာနဲ့ရက်တရားဆိုတော့ character လို့ခေါ်တဲ့တန်ရှင်းခြင်းနဲ့ဘုရားကိုကြောက်ရွံ့ခြင်းနဲ့ရက်တရားမှာဖြစ်တယ်အာမင်ဒီများစွာသူတွေဘုရားကိုကြောက်ဘူးနော်များစွာသူတွေဘုရားကိုကြောက်ဘူးမကြောက်ဘူးကယ်တင်ရေးရတာယေရှုတော်ပေါ့တောင်းပါလိုက်ရမှာပေါ့နောင်တရစရာဘယ်လိုလို့တင်တဲ့ဆရာကြီးတော်တော့ခင်ကြီးမှာရောက်လာကြပြီလေမဟုတ်လားတောင်းပါနဲ့တောင်းပါမြတ်ဘုရားရှင်ခွင့်လွတ်လားလွတ်ပါတယ်လွတ်ပါတယ်ဒါပေမဲ့ရှန်ဆုံကနောက်ဆုံးပဲတေဘုရားစီလေတေဘုရားစီဆူတောင်းသွားတယ်ယောသကတင်ပြရစီတော့ဘုရားသခင်သူကြောက်ရွံ့တော့ကြောင့်ဘုရားသခင်ချီးမြှင့်မယ်ဆိုသူယုံတယ်။ယူပေါ်တဲ့ကိုလမ်းလျှောက်တော့ကြောင့်နောက်ဆုံးပဲသူ့ကိုဘုရင်ကပြန်ကြည့်ရတယ်။ဝိညာဉ်တော်ကိုဘုရားသခင်ဝိညာဉ်တော်ကိုရပြီဤကဲ့သို့သောသူဖြစ်တော့ဘယ်မှာတွေ့မလဲတဲ့။သူ့ကိုဘုရင်အရာမှာထည့်လိုက်။ဟာလေလုယာ။အာမင်။ဝိညာဉ်တော်ကိုရတယ်ဆိုတာသင်စားရှောက်ရင်ပေါ်လာတယ်။အာမင်ဘိတ်တိရှိတော်သူဟာစရှောက်ပေါ်လာလိမ့်မယ်ဘိတ်တိကိုဘုရားပေးတာအံပေမဲ့တဲ့တော့အတိမတ်မပြူဘူးမနာလည်ဘူးလက်မလျှောက်တတ်ဘူးအဲ့လူကတော့နောက်ဆုံးပဲဆုံးရှုံးခြင်းနဲ့တေဘုရားစီတဲ့တမချက်ဆိုတော့ရေးထားလားရေးထားပေးတယ်ရှန်ဆောင်လို့ပြောရင်ဘယ်သူမှမဖြစ်ချင်ဘူးရှန်ဆောင်လို့ပြောကောင်းသော example မဖြစ်သွားဘူးကျွန်တော်တို့ရှန်ဆောင်ကြောင့်ရေးထားပေးတယ်ဒီကတိဖတ်ရှန်ဆောင်ရဲ့ရှစ်ဆရာကြီးပေါ့ရှန်ဆောင်ရဲ့အရှက်ဒီအားလုံးကိုသူရှစ်ဆရာအကြောင်းကိုတန်းဆောင်ရေးထားလားမရေးထားလားနောက်ထပ်20နှစ်15နှစ်ကျွန်တော်ဖတ်တိုင်းဖတ်တိုင်းမှာရှန်ဆောင်ကလည်းကွာညံ့လိုက်တာလို့ကျွန်တော်ပြောကောင်းပြောလိုက်မယ်ရှန်ဆောင်ကလည်းကွာဒီလောက်ထိဘုရားကဗိတ်သိမ့်ပေးထားတာဒီလောက်တော့မညံ့လာလို့ပြောကောင်းပြောလိုက်မယ်ဒီနေ့ကျွန်တော်တက်တာမှာစဉ်းစားဖို့လိုတယ်ကျွန်တော်အကြောင်းကိုဘုရားရှင်ကြီးသူတို့ကြောင့်စောင်းနေမရေးမထားဘူးသူရဲ့ဆောင်းချက်ပါလို့ရေးထားမယ်ဒီနေ့တဲ့အသက်တာပြင်ဆင်ဖို့လိုတယ်ယောသ
နောက်ဆုံးပိတ်ဒုတိယဘုရင်ဖြစ်လာရခြင်းဟာဘုရင်ကဒီသားကဘုရားသခင်ဝိညာဉ်ရှိတယ်တဲ့ဟာလေလုယာအာမင်ရှန်ဆုံးကဘုရားသခင်ကကိုတော်တိုင်ဘိတ်သိမ့်ပေးထားတာဖြစ်တယ်ဒါပေမဲ့ character လို့ခေါ်တယ်သူ့အခြေမပြောင်းဘူးသူ့ခံယူချက်မပြောင်းဘူးသူ့လမ်းလျှောက်ချက်မပြောင်းဘူးနောက်ဆုံးပြီးတော့တည်ပြားစီချစ်စွာသောညီကိုမောင်မတော်လောကကြီးကတင့်ကိုလှည့်စားပါပဲ။စာရမဏေကတင့်ကိုဆွဲချအောင်ပါပဲ။ငါနဲ့လာပြီပါလို့ယောသကိုခေါ်တဲ့အခါမှာလူပြိုလေးဘယ်သူမှအမျိုးမပါဘူး။အမျိုးမပါတဲ့ကာလမှာငါနဲ့လာအိပ်ပါဆိုတော့ဩဝါဒလည်းလွတ်တာပေါ့။သူ့အမျိုးတွေကြားမှာမဟုတ်တာ။သူ့အမျိုးတွေဆိုရင်တော့ဒီဩဝါဒရှိမှာပေါ့။သူ့ဩဝါဒကသူ့ရဲ့ဘဝဖြစ်သွားတယ်။ဟာလေလုယာ။ဖရားရဲ့ဩဝါဒသူ့ဘဝဖြစ်တော့ကြောင်းငါဖရားကိုမပြစ်မှားနိုင်ဘူးဖရားကိုမပြစ်မှားနိုင်ဘူးဆောဖရားကြောက်ရတဲ့သဘောဟာပညာရဲ့အချုပ်ချာဖြစ်တယ်ချစ်စွာသောဒီကိုမောင်မလို့အများဆုံးသောလောကကြီးကတွားချင်တယ်တွားပါစေဟင်သူများတွေလောက်တာလောက်ပါစေတေမပေါ့အာမင်အာမင်သင်ဟာဖရားတိခတ်ထားသောမင်းစည်းစိမ်ရှိသောရှင်ဘုရားရှင်အာမင်သင်ကိုဘုရားသခင်ဘိတ်သိမ့်ပေးထားတယ်ဆိုတာရှံဆုံးပေးတာတဲ့တာပြည့်ကြီးမတ်သောခရစ်တော်အဖြစ်ပေးထားတာဖြစ်တယ်။တရှင်သောဝိနောဘုရားတဲ့ထမခြင်းဝတ်တယ်ဆိုတာတာပြည့်ကြီးသောအရာကိုပေးထားတာဖြစ်သောကြောင့်သင်အောင်မြင်ခြင်းဟာဘုရားဘုန်းတော်အတွက်တာပြည့်အောင်မြင်မှုဖြစ်တယ်။ဘုရားရှင်အစ်တကိုကြည့်ပြီးမှကောင်းယူစေရမယ်ဘုရားဖြစ်တယ်။ဒီနေ့အစာပြည့်တဲ့တော်ဆက်ကပ်ဖို့လိုတယ်။တာပြည့်ကြီးသောအောင်မြင်ခြင်းကိုလုပ်ချင်တဲ့လူတွေကသာပြည့်ကြည်သောဆက်ကချစ်ကိုလုပ်ရမွေးငါးဆိုင်လုပ်တဲ့လူကမွေးငါးအမြတ်လောက်တော့ရတာပေါ့ဆေယုံကြီးနဲ့စီးပွားလုပ်တဲ့လူကဆေယုံကြီးနဲ့ဆိုင်နဲ့အမြတ်ရတော့နိုင်ငံနဲ့ဆိုင်ပြီးမှလုပ်တဲ့စီးပွားရတော့နိုင်ငံနဲ့ဆိုင်တဲ့အလုပ်စီးပွားအောင်မြင်တာပေါ့မွေးငါးနဲ့လုပ်ပြီးတော့မှကျွန်တော်ကစီးပွားရေးတမအကြီးလို့အောင်မြင်တယ်မနေ့မွေးငါးလည်းရောက်ညပဲအဲ့ဒါရောက်ဝယ်လို့ခေါ်တယ်စီးပွားရေးတော့မဟုတ်အရောက်ဝယ်လုပ်တဲ့သူတွေများတော်သူတွေအရောက်ဝယ်လုပ်ပြီးတော့စီးပွားရေးတမဆိုကြီးကြပေါ့ကြမဟုတ်ဘူးပါတယ်စီးပွားရေးတမဆိုရင်းနှီးမြှုပ်နှံတယ်ချက်ချင်းမရဘူးနောက်9နှစ်မှရမှာဆိုသိတယ်ဒီပေါ့အဲ့ဒါရင်းနှီးမြှုပ်နှံတဲ့သူစီးပွားရေးတမအစ်စ်ဖြစ်တယ်စီးပွားရေးတမကရင်းနှီးမြှုပ်နှံဘရောမမဆိုးရဘူးအမြတ်ကိုသိထားတော့ဒီနေ့တင်ဆက်ကတ်တယ်ဒီနေ့တော့စာရီဆက်ကတ်တင်အမြတ်ကရောက်လာတော့မယ်ဆိုတော့မကြဘူးယောသတ်ဆက်ကွနစ်ကြပြီးမှဒုတိယဘုရင်ဖြစ်သွားတာပါဒါဝိဒ်73နှစ်ကြပြီးမှပဲဘယ်ရင်ဖြစ်လာတာကာလတွေရှိတယ်အာမင်ချက်ချင်းမဖြစ်ပါဘူးဒါပေမဲ့ချက်ချင်းမဖြစ်ပြီချက်ချင်းဖြစ်တဲ့ကဲလို့ယက်တည်တဲ့သူတွေဖြစ်တယ်ချက်ချင်းမဖြစ်တော့လဲချက်ချင်းဖြစ်တဲ့ကဲလို့မျော်လင့်ခြင်းနဲ့လမ်းလျှောက်တဲ့သူတွေဖြစ်တယ်အာမင်အမှားမခံဘဲနဲ့ဘုရားဘုန်းတော်တွေယက်တည်တယ်ဆိုတာကျွန်တော်တို့ဘုရားကိုကြောက်ရွံ့တဲ့သူတွေဖြစ်တယ်ကျွန်တော်တို့ယက်ပြီးတော့ဘုရားကိုဆက်ကပ်ရအောင်တဲ့တားတမရှာဆုံးလို့ပဲမာရွေးခဲ့တဲ့တတိရှိတတရှိတဲ့ဒီနေ့ဝေချာတောင်းမှာကိုအရေးကြီးတယ်ရှာဆုံးကအကျံဘုရားကအကျံစီရှိတယ်ဘုရားသခင်အောင်မြင်ခြင်းတူမှာထားထားပေးတာဖြစ်တယ်ဘုရားကိုယ်တည်းကရွေးပြီးမှဤတည်လာလို့မျိုးတဲ့တတရာကိုထားပေးမဲ့သူဖြစ်ပေမဲ့သူ့ရဲ့မာရွေးခြင်းတွေကိုလမ်းလျှောက်တယ်ဇာတိကိုဦးစားပေးတယ်ယောသကအိမ်မက်ပဲရှိတယ်။အိမ်မက်ကပဲစဘုရားကပေးတဲ့အိမ်မက်ဖြစ်တော့ကြောင့်အဲ့ကောင်ကဒီရက်တယ်။နောက်ဆုံးပြီးဘုရားသူပြောတယ်ဘုရားသခင်ရဲ့ဝိညာဉ်တော်ချိန်ဝတ်တော်သူဖြစ်တယ်။သင်ပါလို့ချင်းလေ။တင်ကခရစ်တော်ကဗိသိက်ပေးထားပြီ။ဘုရားသခင်ကခရစ်တော်အဖြစ်ဗိသိက်ပေးထားပြီ။ဝချတော်မှာချင်းလို့ပြောလို့ရတယ်။အသက်တာမှာမှားခဲ့တယ်။ပြန်လာပြန်လေလာဖို့ပြန်လာတတ်ဖို့ရည်ကြီးတယ်။ထားခဲ့လိုက်စမ်းပါ။တင်ဒီဂရီထားလိုက်ခြင်းကမနေ့ပြန်အတွက်အောင်မြင်ခြင်းကိုစတဲ့သူဖြစ်တယ်။အာမင်။တင်ထားလိုက်ခြင်းကဘုရားကိုကြောက်ရွံ့ခြင်းနဲ့စမယ်ဆိုရင်တင်ရဲ့ခြေလမ်းဟာလှပတဲ့ခြေလမ်းဘုရားကရဲ့ဘုန်းတော်ထင်ရှားစေတဲ့ခြေလမ်းအောင်မြင်တဲ့ခြေသူတပါးကိုတင်အဖြစ်ကောင်းကြီးဖြစ်စေမဲ့ခြေလမ်းယောသကဘယင်ဖြစ်လာလို့သူ့ကိုယ်သူအရင်ကြီးမှတော့မဟုတ်ဘူး။တကပါလုံးကိုထမင်းချွေးတဲ့သူဖြစ်လာတယ်။အာမင်။အာမင်။သူ့လူမျိုးပဲကျွေးတာမဟုတ်ဘူးတကပါလုံးကလူတွေလာပြီးတော့မှသူ့စီမှာဆောင်ရဲတယ်တဲ့ဘုရားခင်အဲ့လောက်ထိတင့်ကိုကောင်းချီးပေးနေတယ်ဘုရားဖြစ်တယ်အာမင်ကျောက်ခါလစ်တိုင်ယောသကိုဘုရင်က
ကိုတော့ဝိညာဉ်တော်ကိုခံတော်သူဖြစ်ကိုတော့ဘိတ်သိက်ကိုခံတော်သူဖြစ်တယ်အပြင်ကနေမြင်ရပါတယ်ပါကိုရှင်တက်တဲ့အဖြစ်ယက်တီခြင်းကကိုတော့ကိုချောက်ယွံတော်သားဖြစ်တော်ကြောင့်ဖြစ်ပါတယ်ဒီနေ့များစွာသူတွေယုံကြည်သူရောက်တိုင်းတက်တာတွေမှာကိုရောရှင်သည်မင်းစည်းစိမ်ရှိသောယေဘရဟိတ်ကိုပြောတော်ကြောင့်ယေရှုတင်ပါတယ်ဘုရားရှင်ကိုရောရဲ့ကောင်းမြတ်သောအရာနဲ့ကိုရောဘိတ်သိက်ပေးထားသောသားပြေရောက်တိုင်းဖြစ်တော်ကြောင့်ကိုဘဒူလဲဆိုတာတည့်ရဘုံတော်ထင်ရှားသောသားမြေရောက်တိုင်းဖြစ်စေပါကိုရဲ့ကောင်းမြတ်ခြင်းအရာခတ်တဲ့ source ကျွန်တော်တက်ကတည်းကစီဝင်၍သူတပါးအတွက်ကောင်းချီးခံစားသောသူများဖြစ်စေတော်မူပါကျွန်တော်သူတပါးကိုချစ်တော်သူများသူတပါးအတွက်အစီခံတော်သူများကိုရောအတွက်ရက်တည်တော်သူများကိုရောဘုံတော်အတွက်သာလေအမြဲတမ်းကိုယ်တော်ကိုချောက်ရွံ့တော့အသက်တာနဲ့ဘုန်းတော်ထင်ရှားတော့သူများဖြစ်စီပါပြီးကောင်းချီးပေးပါ၏ပါ။အာမင်။ကိုရှင်နာမတည်တာလည်းဘုန်းချီးပါစေ။အာမင်။ဆက်ကကြတဲ့သူတွေ၊နောင်တနဲ့ဝန်ခံတဲ့သူတွေအရောက်တက်ကိုယနေ့အတိမတ်ပြုတော့ဖရားကိုတော်ဖြစ်ပါလေ။အာမင်။တို့နှလုံးသားကိုကိုရှင်ဘိတ်သိက်နဲ့တကိုးနဲ့အောင်မြင်ခြင်းကိုစပြီးအလုံးလုံးစေတော်မူပါ။အာမင်။ယက်တီခြင်းမှာဘုန်းတော်ထင်ရှားစေပါပြီးကြောင့်အသက်ရှင်တော်ယေရှုနာမ၌ယုံကြည်စွာဆုတောင်းပါ၏။အာမင်။ရောက်တဲ့ဖရားရှိခိုးမှုတွေတိုင်းရောက်ပြီ။